ဟံလူတော်မဆိုင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးအားပူဇော်သောအဖြစ်ဦးစိန်ကဂိင်္ဂါဝါလူသဲသူမကပွင့်တော်မူသောကြသောရှင်တော်ဘုရားမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းသုံးမဟောကြားခဲ့တဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်ပါမယ်တို့ဓမ္မအားလုံးကလက်ဥစီအာယုပြုပြီးတော့အားတို့သည်လောကမှာဖွင့်တော်မူပြီးတဲ့ဘေးမတွက်နိုင်သောဘုရားရှင်တိုင်းဘုရားရှင်တိုင်းရဲ့အဆုံးအမဩဝါဒတနည်းအားဖြင့်ဗုဒ္ဓဘာသာဖြင့်ခံယူပြီးတော့လမ်းမှန်ကိုလျှောက်ကြမယ်သာသနာ့တော်ဝင်သူတော်စင်တိုင်းမဖြစ်မနေသိရှိလိုက်နာရှင်းသုံးအပ်တဲ့အဆုံးအမတရားတော်ကိုငါတို့ရနာပူဇော်ခွင့်ရနေပြီလို့ဒီလိုနှလုံးသွင်းပြီးတော့အာယုံကဘာစိတ်နှသွားစီပဲနဲ့နာယီပူဇော်ကြရအောင်နမောတတ္တဘဂဝတောအရဟတောဗမ္မာသံဗုဒ္ဓတာသဗ္ဗဗမ္ပတ္တအကရဏံကုသလတ္တဥပသမ္ပဒာသစိတ်ကြပရိယောတပနံဣတံဗုဒ္ဓနာသာသနံသံတိပမံတပောတိဒိဋ္ဌံနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရုပဂာတိနသမနောဟောတိပရံဝိဟိခယံတောအနုပဝါဒောအနုပဂါတောပါတိမောက္ခိသသံဝရောမတ္တိယုဒ္ဓသဗတ္တသမိန်ပန္တင်သသယနာတနံအဓိစိတ်တိသအာယောဂောဣဒံဗုဒ္ဓနာသာသနံသဗ္ဗပပသံအလုံးစုံသောအကုသိုလ်ကိုယံဟကရဏံအခြင်းမပြုတ်ခြင်းဖြင့်ဒီ၎င်းကုသလတကုသိုလ်ကိုယာဥပသံပဒံအခြင်းပြည့်စုံစေခြင်းဒီ၎င်းယံသစိတ်ကပရိယောတပနံအခြင်းမိမိစိတ်ကိုဖြူစင်စေခြင်းဒီ၎င်းအဋ္ဌိရှိဣဒံဟိအဆုံးမပေါင်းတို့သည်ဗုဒ္ဓံံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြီးစွာသောအဆုံးအမတော်သည်တိဋ္ဌခာသီခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခန္တီသည်ပရမမြတ်သောတဘောအကျင့်သည်နိဗ္ဗာန်ံကိလေသာမငြိမ့်ခြင်းနိဗ္ဗာန်ကိုပရမံယတိဟူ၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြသို့ဤဘုပ္ပဂါတိသူတော်အသက်ကိုသက်ကြီးသောသည်ပပစီတော်ယဟန်မည်သည်ဝါမြတ်သောအချက်ကိုကျင့်သုံးတော်သူသည်နာဟိဟောတိစင်စေမဖြစ်ပရသူတဘာကိုဝိဟိခယံတော့ကိုစိတ်ပင်မှန်အောင်ညင်မှန်နှိမ့်ဆက်နေရှိတော်သူသည်တမနောဗုဒ္ဓဤဓမိသာသာဝကမြည်သည်ဝါစိတ်နှလုံးငြိမ့်၏ချမ်းသာသူသည်နာဟောတိမဖြစ်အနုပဝါတော်မဆုတ်ဆွဲမကိရဲ့ခြင်းဒီ၎င်းအနုပဂါတောမရင်စေမနှိမ့်ဆက်ခြင်းဒီ၎င်းပါတိမောက်ခင်အကြီးမှုဖြစ်သောကာယဝစီမနောသုံးမီသောသီလတို့၌တံဝရောစကောင်းစွာစောင့်စည်းခြင်းဒီ၎င်းဗတ္တသမိန်စွမ်းဘောစီဤမတ္တိညုတံစအတန်ရှိကိုသိသည်ဤအဖြစ်သည်၎င်းဗန္တင်သတယနာတနံစိတ်ညာဖြစ်သောနေရာကြောင့်၌နေခြင်းသည်၎င်းအဓိစိတ်သည်စိတ်ကိုအစိုးရခြင်းသည်ဟူသောအဓိစိတ်သာသိက္ခာမရ၌အာယောဂောသလုံးလပြုခြင်းသည်၎င်းအဓိရှိ
Idan iya sohuma paudogo Bhagavan vendomu dija gono Shindo Bhagavan yasa bhaya shindai bhaya shindai dodi Tadana kaungzwama dwi hoja Soma romu genja vabhigo dadi ဒီလိုဘုရားမှာတော်တော်ကောင်းလို့ကိုယ်တိုင်ပါဝင်ဆင်းရဲတဲ့ရွယ်ကဆုံးလန်းစမ်းသိရနေရတဲ့စပြီးတော့တမျိုးနယ်လုံးကိုပြီးပဋ္ဌာန်းကြီးရုပ်ပွားပူဇော်ခြင်းမလုပ်ဘူးလားလုပ်ပါဘူးဗျာ။အဲဒီမှာအာဟုတို့အလုပ်ပါလားမဟုတ်ပါဘူးဗျာ။တမျိုးနယ်လုံးဘုရားရဲ့နှုတ်ကပတ်တော်ဘုရားတရားတော်ဆိုတာအပြင်းအယံကြီးကိုကာွယ်တားဆီးနိုင်တဲ့အစွမ်းရှိတဲ့တရား။အဲ့ဒီဘုရားတရားတော်က
တစုံလာသံပြည့်တဲ့ကနေစပြီးတော့မှမြင်ချင်းတိမ်မှာနော်ရှင်သွေးသစ်မင်္ဂလာသင်တန်းနေတဲ့ယောဇက်သစ်ကြီးကိုဗုဒ္ဓရဲ့အဆုံးအမနဲ့လက်ဆင့်ကမ်းနိုင်အောင်ဒါတမျိုးနှလုံးမကြိုးစားရဘူးလားကြိုးစားပါဗျာဒါနဲ့ကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာဘယ်မှာအကုသိုလ်ရောဆက်ခြင်းရှိပါဗျာဒါဖြင့်ဓမ္မကုသိုလ်ဘွဲ့ကြီးဖြစ်လက်ပြေးလေးကနေစပြီးအခုတရားဘွဲ့ကြီးဖြစ်ကျင်းပါပြီးတော့တရားမနာကြဘူးလားမနာပါဘူးဗျာတရားနာတယ်ဆိုတာလဲအနိုင်မဲ့ကုသိုလ်ဘယ်လိုကုသိုလ်အနိုင်မဲ့ကုသိုလ်အနိုင်မဲ့ဆိုတာတရားနာတဲ့ကုသိုလ်ကိုကုသိုလ်ဟာဘယ်နဲ့၍ကုသိုလ်အတွက်တန်ပေါင်းဘယ်လောက်ရမယ်ဂရေပေါင်းဘယ်လောက်ရမယ်လို့နှိုင်းရှင်တို့မရပါဘူးအမောက်တတ်မှတ်လို့အရင်အတွက်တတ်မှတ်လို့အရင်ရှင်းတတ်မှတ်လို့မရပါဘူးအနိုင်မဲ့ကုသိုလ်တွေတော်တော်လို့ရရတယ်ပြန်ပါဗျာမရရင်တော့ပြန်ရုံကြည့်တာသဘောပါတယ်နော်အဲ့တော့အတိုင်းတွေကုသိုလ်တွေနဲ့ပူဇော်ပွဲတွေမလုပ်ကြဘူးလားလုပ်ပါဗျာဒီချက်အစ်စတန်းကြီးနဲ့ဒီဝိပဿနာတရားအထုတ်ကြတဲ့ယောဂီတွေကမ္ဘာတန်းတိုက်ကဆရာကောင်းဆရာအသီးသီးပေါင်းစုံပြီးတော့ဒါမြန်မာနိုင်ငံမှာဘယ်မှမရှိသေးနော်ဆရာအသီးသီးကမ္ဘာတန်းတိုက်ပေါင်းစုံကနေပေါင်းစုံပြီးတော့မှတစုတဝေးတဲ့တနေရာထဲမှာမိမိတို့အကျိုးစီးပွားတစ်ခုတည်းမဟုတ်ဘဲတလောကလုံးညီချမ်းမှုတလောကလုံးတာယာမှုတလောကလုံးအကျိုးကိုဆောင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်ကြီးနဲ့နော်အရိယသစ္စာ၄ပါးတရားဓမ္မတရားတွေစုပေါင်းပြီးတော့ပွားများကြတဲ့အနိုင်မဲ့အနိုင်မဲ့ဆိုတာဘယ်ရွေးပဲများလို့နိုင်ရှင်သတ်မှတ်ခြင်းကမစွမ်းနိုင်တော့အကျိုးများတဲ့ပူဇော်ခြင်းတွေလည်းကောတို့တွေမပူဇော်ကြဘူးလားပူဇော်ပါဗျာအဲ့ဒီအတွက်ဦးဇင်းကယောဂီကိုရှင်းစုဆက်လိုက်တဲ့ဒီနေ့တရားလေးခင်ဗျားတို့ဓမ္မလက်ဆောင်နော်ခြေပိုင်းမှာပြီးအဲ့ဒီတရားကလည်းဦးဇင်းဟောတဲ့တရားမဟုတ်ပါဘူးဦးဇင်းတရားမဟုတ်ပါဘူးဦးဇင်းပြောနေတယ်ဆိုတာလည်းအားလုံးကမြတ်စွာဘုရားရဲ့အဆုံးအမလေးကြီးပါပဲအဲ့ဒါကိုအာမခံတဲ့ဒီနေ့ပြောရရင်တိကတိပအင်္ဂုတ္တပါဠိတော်အင်္ဂုတ္တရနိကေဆိုတာအင်္ဂုတ္တပါဠိတော်ဆိုတာဘယ်သူကိုယ်တိုင်ဟောတာအဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုယ်တိုင်ဟောတဲ့တရားအဲ့ဒီဟောတဲ့တရားကြီးဘယ်မှာလာကလေးဆိုတော့တိကတိပါဣဂုတ်တို့ဣဂုတ်တရနိကေအာပါယိကဝေအပမေယသုံးတဲ့အပမေယဆိုတာမနိုင်ရှင်အပ်တဲ့ပုဂ္ဂိုလ်ပါတယ်လေမနိုင်ရှင်အပ်တဲ့ပုဂ္ဂိုလ်ပါအပမေယသုံးဆိုပြီးတော့လာတဲ့တရားတော်အဲ့ဒီတရားတော်မှာပုဂ္ဂိုလ်၃မျိုးမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဟောထားတယ်။နံပါတ်၁ကနိုင်ရှင်ရလွယ်ကူတဲ့ပုဂ္ဂိုလ်ပါတယ်လေ။နိုင်ရှင်ရလွယ်ကူတဲ့ပုဂ္ဂိုလ်ပါဗျာ။နေ့နိုင်ရှင်ရခက်ခဲတဲ့ပုဂ္ဂိုလ်ပြော။နိုင်ရှင်ရခက်ခဲတဲ့ပုဂ္ဂိုလ်ပါဗျာ။သုံးကအနိုင်မဲ့ပုဂ္ဂိုလ်။သုံးကနိုင်မဲ့ပုဂ္ဂိုလ်ပါဗျာ။ပုဂ္ဂိုလ်ဘယ်နှမျိုး၃မျိုးပါဗျာ။ဒီနေ့တရားနာလာကြတယ်တို့လူကဓမ္မတရားအဲ့ဒီပုဂ္ဂိုလ်တွေမှာဘယ်ပုဂ္ဂိုလ်အကျက်ဆုံးဩသို့တို့ဉာဏ်တော့ရှိတာပဲအဲ့ဒီပုဂ္ဂိုလ်တွေမှာဘယ်ပုဂ္ဂိုလ်အကောင်းဆုံးလဲအဲ့တော့ဒါလေးကိုပြောတယ်ဘေးကတခုစိတ်ထဲမှာပေါ်လာတယ်အဲ့ဒီပုဂ္ဂိုလ်သုံးမျိုးထဲမှာတို့ဘယ်ပုဂ္ဂိုလ်လိုက်လာကြအနိုင်မဲ့ဆိုတာနိုင်ရှင်ရမရှိတဲ့ပုဂ္ဂိုလ်ဒီလိုပါနဲ့တိုင်းရရှာဟာလို့ဦးစင်ကြောင်းရေးကြည့်တယ်နော်ကြီးကြောင်ပြောတာမဟုတ်ဘူးတို့ကလည်းအရေးကြီးတာကိုပြောတတ်တယ်ဘယ်ဘုက္ခုလိုက်ရှာအဲ့ဒီမှာတော့ရောဂီတွေပြောခဲ့နံပါတ်1နိုင်ရှင်ရလွယ်ကူတဲ့ပုဂ္ဂိုလ်ဆိုတာတခြားပုဂ္ဂိုလ်ပါအဲ့ဒီလောကလေထဲမှာလောဘသောဒေါသသောမောဟသောတွေနဲ့ရှင်လည်းစက်စားနေကြတဲ့ပုဂ္ဂိုလ်တွေရှိ ulah ရှိပါရဲ့ဗျာအဲအဲ့ဒီပုဂ္ဂိုလ်တွေကနိုင်ရှင်ရအမှန်တန်လွယ်တဲ့ပုဂ္ဂိုလ်တွေရိုးရိုးရိုးနေဦးဆောင်တာဦးဆောင်တယ်
ကိုရလာမင်းရတယ်မရဘူးเนาะငါးပါးတိလာဒီပုဂ္ဂိုလ်မြဲလားမမြဲဘူးလားကြည့်ရလားမလွယ်ဘူးလားလွယ်တယ်အဲ့တော့ရိုးရိုးလေးပြောရင်လောဘနဲ့တဏှာကိုလောဘနဲ့တစ်သက်လုံးအချိန်ကုန်နေတဲ့ပုဂ္ဂိုလ်သိရင်ပဲသွားမယ်ဘယ်ရင်မပေါ်သိတာကောင်းမှာနော်အရင်ကြီးပဲသိရင်မသိကြနဲ့ဘဘူးနဲ့သူ့လမ်းလေးရှိသေးတယ်လောဘနဲ့သိရင်မဖြစ်ဘူးသိတာဒေါသနဲ့သိရင်မောဟနဲ့သိမှသိတာသူ့စိတ်နဲ့သူ့သိွယ်တာနိုင်ချင်ရဟုတ်ကဲ့နော်မှန်ပါဗျာဒီလူကစာဘလောက်တက်တယ်ဘာဘွဲ့ရရထားတယ်တို့မှာစိတ်တွေဘယ်လောက်ရှိနိုင်ကျင်ရတာပါလို့တွေ့ဘာလို့ဆမ်းမှုတာတို့ကကုမ္ပဏီဘယ်နှခုပိုင်လဲဟိုတယ်ဘယ်နှခုပိုင်ထားလဲတို့ကဘယ်လောက်ဆမ်းတာဆမ်းတာဘီလီယံပေါင်းဘယ်လောက်ဆိုတာဘာသူကိုဘီဒိတ်ဘယ်လောက်ဆမ်းတာသိရအောင်ရှင်းတယ်နော်ရှင်းပါတယ်ခင်ဗျာနိုင်ကျင်ရတာပါလို့တွေ့ပါတယ်ခင်ဗျာအဲ့လောကီလူကြီးကဘာမှမသိဘူးအာဟာပါစတ်ဝေးကြီးကလည်းကေပရစ်ကကြီးကလည်းအောက်ဆိုးကပေပတ်ကြီးကြီးကြီးပါွယ်ွယ်ွယ်ဖဲမပါွယ်ယူလာရင်လည်းတားတာပဲမှန်ပါဗျာဘောပါလားနိုင်ရသိွယ်ဒုတိယအစဉ်နိုင်ရှင်ရန်ကဲဒီနေ့အောင်တော်မြတ်စွာဘုရားပေါ်မှာကမ္ဘာတန်းတိကြီးကဘုရားအထုတ်နေတဲ့ပုဂ္ဂိုလ်ဘယ်သူမှသီလဘလောက်ဆင်ကျေတယ်လို့နိုင်ကြလားသူတို့ရဲ့သီလအစဉ်အတိုင်းနိုင်လို့ရပါဗျာ။ဒီမာရိအစဉ်အတိုင်းပညာအစဉ်အတိုင်းဝိပဿနာပညာမှာသမသနာဥရယဝေယပညာဟာရီဝါနေပြီနာပညာရောက်နေပြီဘယ်သူပဲအစဉ်ရောက်နေပြီပြောလို့မရပါဘူး။ဘယ်သူကသိလေသားတွေဘလောက်စင်ရည်နေပြီဘယ်သူကသိလေသားတွေကိုခတ်နေပြီစိတ်နိုင်ချင်လို့မရပါဘူး။မရတာမဟုတ်ခက်ချင်းနေရှင်းလိုက်ရှင်းပါဗျာ။အဲ့တော့တာမပုဂ္ဂိုလ်တွေလည်းသူသေးလားဘာလို့အဲ့တော့သူကတန်ဖိုးမဲ့နေတာတန်ဖိုးရှိတာတန်ဖိုးရှိပါဗျာ။နိုင်ရှင်ရွယ်တဲ့လူကတန်ဖိုးမဲ့တယ်ပေါ့။တန်ဖိုးမဲ့တဲ့သူကဘာမှမထူဘူး။အဲ့ဒီပုဂ္ဂိုလ်တွေလုံးတဲ့အလုံးနဲ့ခုနကတန်ဖိုးရှိတဲ့လူတွေလုံးတဲ့အလုံးနဲ့တန်ဖိုးချင်းဘာလို့အဲ့တော့ခုခင်ဗျားတို့ဓမ္မပုံစံအတင်းနဲ့တရားလာနာနေတဲ့ပုဂ္ဂိုလ်တွေရဲ့ကုသိုလ်နဲ့ခုနကတရားပွားများအားထုတ်လာတဲ့ကုသိုလ်ချင်းတောင်နိုင်ရှင်တို့ဘုရားသူတို့အဓိသီလအဓိစိတ်ဓာတ်အဓိပညာဆိုတဲ့သုံးပါးသောတရားတို့ကိုသိသိရဲအောင်အားထုတ်နေတဲ့ပုဂ္ဂိုလ်တွေပွားများနေတဲ့ပုဂ္ဂိုလ်တွေဘယ်သူမှဉာဏ်ဘယ်လောက်ရှိရဲ့သိခါဘယ်လောက်ရှိရဲ့နိုင်ရှင်လို့ဉာဏ်ဘူးဒါကြောင့်မလို့သူတထုကိုလိုက်ဝေပါလို့ဆိုတာမလွယ်ဘူးသူယူသူနံပေါ်တော့နေတဲ့လူတွေပဲသူများလိုက်ဝေပါနေတဲ့အချိန်ကိုမှန်ပါဗျာရှင်းပါပါတယ်ဗျာ။တချို့ကမျိုးတုံတိုက်ခိုက်နေတာ။ဟုတ်။ဒီလိုချင်းဘုဘုတ်ဆရာတော်ကြားကြီးတော်ဟာရဟန္တာမဟုတ်ဘူး။နော်။ဘာဖြစ်တယ်ညာဖြစ်တယ်နော်။အာမဟာစီကဘလို့ဖြစ်တယ်။သိင်းဘူးကဘလို့ဖြစ်တယ်။နောက်ကနေဝေပါသူပါလို့ဘူးလို့ဆိုတော့တရားတော်ဆက်စားမနေပြောင်းပြောင်းပွားဦးရတယ်ဘို့။ဟင်။ဟိုဘုဘုတ်ကလည်းသူ့ကိုစာရွက်နေမျိုးတုံပို့နေတယ်လို့ဒီလေ။ဒါဘုဘုတ်ဆရာတော်ကြားကြီးကဘာတွေမှားထားလဲ။ဟုတ်တယ်ပြော။တေငန်းမို့ခင်လေအစဆုံးဝေးပါလိလာပြီးသုံးသပ်ပြီးမှကိုလျှောက်မဲ့လမ်းကိုရွေးချယ်ပြီးလျှောက်လာတဲ့လူဘယံမလာလောက်လာတဲ့လူမှမဟုတ်ပဲနော်မှန်ပါဗျာအသူကအမားရှိတဲ့လူကပါပဲမင်းအမှန်ပါဗျာအမှန်ကြီးရယ်အမှန်ပါဗျာသူအဲ့လူတွေတခုမှမပြေးရတာဘိုးဆယ်တော်ပြန်ကြီးရသူတစ်သက်လုံးတခုမှမှန်တာမလုပ်ခဲ့ဘူးလားသူဟောတဲ့တရားထဲမှာအမှန်တခုမှမပါဘူးလားအဲ့လူတွေကြုတ်ကပြန်မေးကြတယ်မင်းအိမ်မှားရည်လိုက်တော့ငါမှန်တယ်ယူထားတယ်လို့ပြီဟုတ်ကဲ့အမှန်ပါလောကမှာအမှားကင်းတယ်လို့သူကမရှိပါဘူးဗျာအဲ့တော့မှားတာနဲ့မှန်တာဘယ်အများလဲကိုယ့်အတွက်ဘယ်လိုအကျိုးဆောင်နိုင်လဲငါတော့ကျေးဇူးရှင်ဘုရားဆရာတော်ဘုရားကြီးရဲ့တရားတော်တွေကြောင့်ငါစိတ်နှလုံးကိုယဉ်ကျေးအောင်သိမ်ဝေးအောင်ကိုယ်လမ်းကြောင်းကိုဖြတ်တတ်အောင်ဒီနေ့မကြမ်းခင်အသက်50ပြည့်တော့50ကြီးကိုယ့်ဘဝကိုမတိတ်အောင်မဆောင်းအောင်မမောက်အောင်ထိန်းချောင်းနိုင်တာဒီတရားအဲ့ဒီကနေကျေးဇူးရှင်မင်းကမှားတယ်ပြောရင်မလောက်ပြောငါကအမှန်တရားတွေအပြည့်ရတယ်နိုင်ရှင်လို့တော့မရဘူးရှင်းလားရှင်းပါရဲ့ဗျယုံကြည်ချက်ဆိုတာဒါပဲတော့ပါလားမှန်ပါဗျာအဲ့နိုင်ရှင်ရခက်ခဲတဲ့ပုဂ္ဂိုလ်ကိုသွားနိုင်ရှင်တော့အမှန်ဆွတ်နိုင်လားမှန်ပါဗျာဆွတ်နိုင်ဘူးတော့ပါလားမှန်ပါဗျာ
ကိုညာနိုင်ရှင်တွေကမလားကိုရှောက်မဲ့လမ်းယူရမှာကိုရှောက်မဲ့လမ်းယူရမှာအေးအဲ့တော့ဦးသေးရတယ်ဒီကတို့ကမှလည်းငါပြောတာကြီးယုံလို့ပြောဘူးနော်တို့တမိတ်ခုနကတို့အော်လို့နိုင်တယ်ကြောဓမ္မတိကကတို့အော်လို့ပါကျုပ်ကကျုပ်မပြောပါဘူးဟင်ကျုပ်ကကြောချင်းကြောမကြောချင်းလေးဒါပေမဲ့နိုင်တယ်ကြောကြီးဆိုပြီးကျုပ်ပြောတိုင်းအားနားထောင်ကြရအကြောင်းရှိပါဘူး။ယုံလိုက်ကြအကြောင်းရှိပါဘူး။နားထောင်ပြီးပြန်စဉ်းစားပြန်ဝေပါ။ခုစင်းကလည်းကိုယ်စကားအာသကားမနောရမပြောဘူး။ခုတရားတော့ဒီပုဂ္ဂိုလ်၃မျိုးကိုဘယ်သူခေါ်ခဲ့လဲ။သစ္စာပါဘုရား။သစ္စာပြန်ခေါ်ခဲ့လား။ခုစင်းကယုံတယ်။အဲ့ဒီစာရောပြိဿသုံးပုံမှာဘုရားဟောဖို့ရလားလို့သူကပြောဦးမယ်။ပြောရင်ခုစင်းကဒီတရားလေးဆိုတော့ဒီတရားဘုရားဟောသိကြလို့သူကပြောနိုင်။ဘာလို့ဒီလိုပုဂ္ဂိုလ်၃မျိုးကိုဘုရားဉာဏ်မဟုတ်ဘူးပြောနိုင်။လောကမှာတရားဘယ်လိုမျိုးရှိတရားဘယ်လိုမျိုးရှိဒီမှာဘုရားပြောမယ်တလောကလုံးမှာတရားနှစ်မျိုးပဲရှိနော်တစ်မျိုးကတန်တရားလေးချောင်းတရားပါလေတန်တရားလေးချောင်းတရားနောက်တစ်မျိုးကတန်တရားပြတ်ချောင်းတရားညာပြောတန်တရားလေးချောင်းတရားဒီမျိုးတွေပါဘူးတရားနဲ့ပြောရင်သံဃာလေကြောင်းတရားသံဃာပြတ်ကြောင်းတရားပညာနဲ့ပြောရင်သံဃာလေကြောင်းပညာသံဃာပြတ်ကြောင်းပညာအလုံးနဲ့ပြောရင်သံဃာလေကြောင်းအလုံးသံဃာပြတ်ကြောင်းနှစ်မျိုးပဲရှိရှင်သံဃာလေကြောင်းတွေကနိုင်ရှင်ရတာလွဲတယ်သံဃာပြတ်ကြောင်းမှာနိုင်ရှင်လို့မရပါဘူးပြတ်ကြောင်းအလုံးလုံးတော့မလုံးဘူးပဲလေသူများကတော့နိုင်ရှင်အမှန်ဖြစ်မှာအမှန်ဖြစ်မှာပါကိုယ်ကိုယ်တိုင်းမှာလက်လန်းတော့ပြီလေရှင်းလားရှင်းပါဒီယောဂီတွေရဲ့တန်ဖိုးတော်နှိုင်းဆလို့မရပါဘူးအဲ့တော့သူတို့ကလည်းနှိုင်းရှင်ရတက်ခဲတဲ့အဖို့တန်တဲ့ပူဇော်ခြင်းနဲ့ဒီရဏနာမြတ်သုံးပါးကိုပူဇော်ကြတယ်လို့ပြောရင်မှားလားမှားပါဘူးဗျာတန်ဖိုးဖြတ်လို့မရပါဘူးဗျာနောက်ဆုံးတစ်မျိုးကအနိုင်မဲ့ပုဂ္ဂိုလ်ဘာပုဂ္ဂိုလ်အနိုင်မဲ့ပုဂ္ဂိုလ်ဆိုတာလောဘကိစ္စပြီးဒေါသကိစ္စပြီးမောဟကိစ္စပြီးအရဟတမေအရဟတကိုလေးမဲ့လေးကိုရာပြီးသားပုဂ္ဂိုလ်ဟာနိုင်ရှင်စရာရှိပါဘူးသူနဲ့နိုင်ရှင်စရာရှိတော့ရှင်းလားနိုင်ရှင်ဘုံဘုံလူသေးလားဟေးအရိယာပုဂ္ဂိုလ်ကဘယ်သူနဲ့မှနိုင်ကြလို့ဘယ်သူပါပြောပြောအေးမလို့ဆိုတာသူ့လုပ်ငန်းသူပြီးသွားပြီနဲအနိုင်မဲ့ပုဂ္ဂိုလ်ရှင်းလားရှင်းပါဘူး။ဟောကြတော့တန်ဖိုးဖြတ်ရဆက်တဲ့ဒုတိယပုဂ္ဂိုလ်။သူကတန်ဖိုးဖြတ်လို့ညာသေးတယ်။ဒါပေမဲ့သူဖြတ်လို့ညာသေးတယ်ခုခင်ဗျားတို့ဘိုးဘိုးကြောက်လို့ပေါ့။အောက်ကြောက်တွေကြတော့ပြိုတယ်လေဝယ်လို့ရောင်းလို့လွယ်ဦးလား။ဝယ်တယ်ဒါသိသိ30ရောင်းလိုက်กว่าဒါသိ20ရောင်းလိုက်กว่าခုခေတ်အောက်ကြောက်ကအဲ့လောက်ဘူးဗျ။နော်။ငါးသိရောင်းလိုက်กว่า9သိရောင်းလိုက်ဟုတ်လား။အဲ့ဒီကနေသိပေါင်း1000ချီတောင်းချီသွားပြီးတော့အလွယ်တကူဆုံးဖြတ်လို့မရတော့ဆုံးဖြတ်နိုင်တဲ့အမှားဖြစ်ပါလေလို့ပြောပါတယ်သိန်း1000ကိုရလာပြီဆိုရောင်းလိုက်စင်ကာပူရောက်တော့သိန်းပေါင်း1000ဖြစ်ပါတယ်အင်္ဂလန်ရောက်တော့သိန်းပေါင်း3000ဖြစ်သွားတယ်ဟောဘီလီယံဘီလီယံဖြစ်သွားတယ်ဒီမှာတော့ရလာပြီသူတို့ကသူတို့ကမနိုင်တာပဲကျင်းလားရှင်းပါဆာတီဖီကိတ်တွေရတယ်တစ်မျိုးဆာတီဖီကိတ်ရတော့တစ်မျိုးဆာတီဖီကိတ်တော့မှဘယ်ဆာတီဖီကိတ်လဲဆွစ်ဇာလန်ကဆာတီဖီကိတ်လားနော်ဟောင်ကောင်ကဆာတီဖီကိတ်လားချိုင်းကဆာတီဖီကိတ်လားဘောပါလားနားလည်လို့ဒီတိဘောပါနားလည်လို့တော့တတ်နိုင်ဘောပါလားအားကြောင်ရောင်းနေတာလည်းမတန်ဖို့ရှိတဲ့ဟာကြမနိုင်တတ်တော့မမတ်တတ်တော့ဥမလက်လန်းတော့ပြီလေရှင်းလားဒီနေ့ယောဂီတန်ဖို့ကိုမန်းဆလို့မရပါဘူးမန်းဆမရနိုင်တဲ့ဂုံကျေးဇူးတွေနဲ့မျက်စွာမရအောင်ပါလို့တာစောတာပါဘုရားရှင်းလားရှင်းပါအဲ့ဒီကဒီမှာကိလေသာကုန်ခန်းတဲ့ပုဂ္ဂိုလ်လောဘဒေါသမောဟပြင်းစင်ပြီးတော့အရဟတမေအရဟတကိုရသွားပြီဆိုတော့အနိုင်မဲ့ပုဂ္ဂိုလ်တွေဖြစ်သွားဘာပုဂ္ဂိုလ်တွေဖြစ်သွားလဲအနိုင်မဲ့ပုဂ္ဂိုလ်နိုင်ရှင်ရမရှိတော့နိုင်ရှင်စရာမလိုတော့အနိုင်မဲ့ပုဂ္ဂိုလ်ဖြစ်တဲ့မြတ်စွာဘုရားကိုပူဇော်ရရင်မကောင်းဘူးလားကောင်းပါရဲ့ဗျာမြတ်စွာဘုရားလက်ချက်ကဘုရားတော်လက်ခံကိုရဟန်းတော်တွေကဝါဝင်ကံဤဝါရင်းဘိုးလေးလားဝါရင်းသုံးလားဘိုးလေးလားဘိုးကြတော့ဆိုကြရအခုတော့မေလာဆန်းဆိုရင်ရဟန်းတွေဝါဆုံးမဲ့နေရာတွေတော့ကိုထားပြီးပြီးပြီးချပွေပုံရအဲ့တော့မိုးလေးလာမှာတရားအားထုတ်ဖို့ကမ္မထာကြောင်းနေကြောင်းပြီးရင်ရက်စွာဘုရားဒီကြောင်းတော်နဲ့ဝေးတဲ့နေရာတွေသွားပြီးတော့မှအသီးသီးဝါဆိုဝါကပ်ပြီးတော့တရားထုတ်ကြ
။ဝါကျွတ်ပြီဆိုရင်တို့ကိုတို့ကိလေသာကုန်အောင်ယဟန္တာဖြစ်အောင်အားထုတ်ပြီးတကာလယဟန္တာဖြစ်ပြီးကိလေသာကုန်ပြီဆိုတဲ့ပုံကိုယ်တွေကယဟန်တော်တွေကဝါကျွတ်တယ်လည်းမြတ်စွာဘုရားရှိအောင်တပွဲပွဲပြန်လာကြ။ယံညုံမရှိယံညုံတာဝတိမရှိတာဝတိဝေဒာလိမရှိဝေဒာလိလိုက်ပြီးတော့အသီးသီးပြန်လာကြပြီးတော့မြတ်စွာဘုရားကိုဘရော့ရတယ်ပူဇော်ကြတယ်ကဲတော့ဝါချုပ်ဝါဝင်ရောတာဖြူလာဖြူပါလေမြတ်စွာဘုရားရဲ့တပည့်သားတွေကဝါဝင်မှာတရားတော့ဝါချုပ်ရင်တရားနဲ့သာပူဇော်တယ်ဘာနဲ့ပူဇော်လဲတရားနဲ့ပူဇော်ပါတယ်သူတို့ရဲ့အနိုင်နဲ့ပူဇော်ခြင်းကခိနာဇာတိဝုသိတံဓမ္မစရိယံကတံကရဏီယံပါဘုရားခိနာဇာတိဘုရားတပည့်တော်တို့ဒီနောက်တစ်ပန်းဇာတိယယံကိစ္စမရှိဇာတိကုန်ခဲ့ပါပြီဘုရားဝုဒိယံမြမစရိယံမြတ်သောအစီတွင်လမ်းဆုံးကိုလည်းရောက်ခဲ့ပါပြီ။နောက်တစ်ခြင်းချင်းဖြစ်เสียရရှိတော့ပါ။ကတံကရဏီယံပြုွယ်ကိစ္စမရှိရင်းခဲ့ပါပြီခင်ဗျာ။ဆိုပြီးမြတ်စွာဘုရားကိုအနိုင်ပဲပူဇော်ခြင်းနဲ့မလုပ်ကြဘူး။ပူဇော်ပါခင်ဗျာ။ဒီနေ့ကလားဒီနေ့ပါ။ဘုဘောမျိုးသူမျိုးသားတွေရတယ်မြတ်စွာဘုရားကိုဘယ်လိုပူဇော်ခြင်းနဲ့ပူဇော်မလဲ။အနိုင်ပဲပူဇော်ခြင်းနဲ့ပူဇော်နိုင်အောင်ပူဇော်ပါခင်ဗျာ။အဲ့ဒါကြောင့်အနိုင်ပဲဆိုတာကယန္တာဖြစ်သွားတဲ့ပုဂ္ဂိုလ်၄မဲ့လေးနဲ့ပုံဖြစ်သွားတဲ့ပုဂ္ဂိုလ်မှာနိုင်ရှင်ပြာမရှိတော့ကြောင်းအလွယ်ဆုံးသက်စီပြာဒီနေ့အာလောဘဝိတုကလည်းဖြစ်စီတာမြတ်စွာဘုရားရှင်ကိုယ်တော်မြတ်ရှင်အခုပါလို့သွားပါမြတ်စွာဘုရား၄မဲ့ရောက်သွားပြီလို့ပြောလို့မရဘူးလားရပါပါစာရိပုတ္တရာရှင်မကဘောက်မှန်လို့ပေါ့ရသဗျာလက်သက်ကလည်းဒီနေ့ဒီယန္တာဖြစ်ပြီးတော့သိဆုံးသွားတဲ့ပုဂ္ဂိုလ်တွေအားလုံးပေါ့ပြိဋ္ဌာန်ပါဘုရားတော်ဗျာရောက်တဲ့နိဗ္ဗာန်နဲ့ရှင်သာရိပုတ္တရာရှင်မောင်းလံတို့ရောက်တဲ့နိဗ္ဗာန်တူလားတူပါရဲ့ဗျာတူပါရဲ့ဗျာတူပါရဲ့ဗျာဘုရားရှင်ကိုယ်တော်မြတ်ကြီးစံဝင်သွားတဲ့နိဗ္ဗာန်နဲ့ဒီနေ့ယဟန္တာပုဂ္ဂိုလ်တွေစံဝင်တဲ့နိဗ္ဗာန်တူလားတူပါရဲ့ဗျာနိဗ္ဗာန်မှာနှမျိုးရှိပါဗျာ။ဘုရားရပိတတဲ့ခါပြီးကံဝတ်ရှင်ကံဝတ်ညုံမှာ။နော်။တာဥပါတိသေးတာနိဗ္ဗာန်အနုပါတိသေးတာနိဗ္ဗာန်နဲ့ဆက်ချင်းဆက်ချင်းညုံမှာ။နော်။နိဗ္ဗာန်မှာနှမျိုးရှိပါဗျာ။နှမျိုးရှိရင်ပြည့်အောင်ပြောက်အောင်ပြန်ဆန်လို့ပဲတိုက်ခတ်တယ်။ရှင်းလား။ရှင်းပါဗျာ။ဒါပြန်နိဗ္ဗာန်မြင်ရတာဘုရားနိုင်ရှင်ပြာအကြောင်းရှိပါဗျာ။ตุตาโกตาลงนี่เสียไม่รู้ครับไอ้ท่านเนี่ยတော့2မျိုး2ซ้ําไม่ရှိတယ်ด้วยเบญจุนิพพานยาวๆกี่นิพพานเลยรู้ป่ะครับครับใช่มั้ยใช่ครับได้เสร็จเลยอ่ะใช่ครับไนเมปุคคุริขึ้นตัวเออไนเมปุคคุไลฉันมาล่ะไนเมปุคคุขึ้นออกลงอ่ะไนเมปุคคุก็ๆๆๆมาครับน่ะกูจองยาดิบาละแล้วปุ๊กโกดูไปชาญนะกูอ่ะกูทุออกแล้วไม่ได้หรอกครับครับพี่โจรโกโกเสียแล้วพี่บาละปูซอแล้วก็ด่าเลยชาญรอพี่อ่ะปุ๊กโกดูชาญนะกูอ่ะกูทุออกแล้วไม่ได้ครับครับพี่เนี่ยตัวพี่ศรีโกรเนี่ยที่โกรไหนกูว่าอัตตาหิอัตตาอัตโนนาขอบรรพบุรุษอาโกบาละบอกครับดีนะล่ะดีครับกูแล้วปุ๊กโกอาโกบ่รู้อ่ะไม่รู้อ่ะကိုယ်ကိုအာဟုမဆိုတော့ဟောဒီခန္ဓာကိုအတ္တဝေယူအာဟုမဟုတ်ပါဘူး။ဘာကောအာဟု။ညာတစ်ခုလည်းလည်းမရှိဘူး။မရှိပါဘူး။ဒီပါလို့ဒီ
မသိဘူးဆိုတယ်မသိဘူးဆိုတယ်ယုံကြည်တယ်ဘာလို့ရောင်းသွားလဲဘာလို့တော့မလုပ်လို့ဒါလုပ်တော့မလုပ်ဘာလို့တည်လို့ဘာမှလည်းမလုပ်ဘူးဘောပါလားပါပါဗျာဒီရောကျင်တတ်လားကျင်ပါတယ်ဟိုယောဂီတွေကတော့အခုပဲချီးမွမ်းလာတာဆိုတော့သူတို့အကြောင်းတော့မပြောတော့ပါဘူးဘောပါလားအာမေန်ဘောယောဂီမလည်းတို့ဘိုးဘိုးယောဂီကြောင့်ဒီဆန္ဒယောဂီတို့ကိုပြောရဲဘူးတို့ဘိုးယောဂီဘိုးဘိုးယောဂီကြတော့သူကခိုင်လိုက်လို့ဆိုရတယ်အာနာမနာထူတော်လာလို့လို့ဖြစ်ဖြစ်ရှုလာလို့လို့စိတ်ဓာတ်ဥပဒနာလို့လို့ဝေဒနာဥပဒနာလို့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 ဒီရောဘာမှတိတိကျကျမရှိတဏှာကြီးနော်တရားသင်္ချာအေဝထားရတဲ့ဘိုးဘိုးယောဂီပြောတော့ဉာဏ်မပြောဘူးတော်ပါလားတော်တော်နိုင်ရှင်ရဖြစ်တဲ့ပုဂ္ဂိုလ်တွေလို့ဆိုတာနိုင်ရှင်ရလားသာမန်တန်းနေလားလားမသိဘူးဒါပဲဒါကြောင့်ပြောရင်ပြောရင်ညာတော့လေခုမင်္ဂလာတော့ဘွားကြီးနေနာမည်ကြီးအဲ့တော့ကိုရှိရလို့ပြောမယ်နော်ကိုအားကိုဆိုတာကိုမအားကိုတန်ရာကဘဝတန်ရာကပြေးလိုက်တဲ့အရင်ကြီးရှိဘူးလားရှိပါရဲ့ရှိဦးလားလို့ပြီးရှိပါတယ်ကြားလို့ဘာရှိမှန်းမသိဘူးရှိတယ်ဖြေလေးတာကိုခင်ဗျားတို့သိလို့ရအောင်ပါနော်ဗမာပြည်ဆိုရင်တကယ်တို့ပိုင်တာတခုရှိတယ် waterfall လို့ဘယ်လိုလဲသူတို့ခြေလိုက် waterfall လို့ဖြစ်ပေါ်တယ်မခြေလိုက်အကုန်ကန့်လာတယ်ကောင်းတယ်လို့လည်းကန့်လာတယ်ဒီမှာကောင်းတယ်လို့လည်းကန့်လာတယ်ရေးပြကန့်လာလို့နေဒီမှာကောင်းနေတယ်ဟင်ဒီလိုဗမာပြည်မှာနားလို့ပြောလို့ဒီပုံကြီးရှိတယ်နော်သူကတော်လန်နေရင်ဒီဘောင်းကောင်းတယ်လားဆန့်ကျင်နေရင်ဒီဘောင်းကောင်းတယ်လားကောင်းတာလို့နေလားလားလို့ဒီဘောင်းကောင်းတာလို့နေလားလားမသိအကျိုးမှန်သိဘူးမရှိပါနဲ့မသိဘူးဘယံပရာအုတ်ချမဲ့ပေါ့ဓာတ်တိုင်သေးပန်းတလေရောက်ဆင်းလားဆန့်ကျင်နေတယ်သူရဲကောင်းမဟုတ်ဘူးဌာနပြတိုင်းလူမှန်မဟုတ်ဘူးအမှုဖြစ်နေတိုင်းအရင်ခံမဟုတ်ဘူးနားလဲနားလဲများပါတော့ဒါလေးဆက်ပြောအောင်နော်ဒီရင်ကြီးမပါလာဘူးလားပါလာပါလေခင်ဗျာဘာရုပ်သိပါဦးခင်ဗျာနော်အဲ့တော့ကျိုးကပြောတော့ခင်ဗျားတို့အတွက်တကယ်အားထုတ်အားကိုးရမယ်အရင်ကြီးကံရဲ့ရဲ့ခင်ဗျာတို့ရွှေရှော့တို့ကတော့ဘာမှမသိဘူးဟောသိအောင်လားတက်အောင်လားလို့ပြောတာကံရဲ့ဘယ်နှပါးလို့3ပါးညာဤအပုလမပြူအရင်ကြလို့ရဲ့ဟမ်ညာရှိပြီငါသိပါလေကွာမပြောချင်ဘူးငါသိပါလေကွာမလုပ်ချင်ဘူးပြီးမလားပြီးပါဘူးမပြူဘူးဘယ်နှလို့ပြောလို့လဲဘောကြီးဟောရောကြလေးကိုဆွဲတော့ပါလားတို့တို့ကိုကြည့်လိုက်ဆရာကြီးပဲအဲ့ဒီကမှာဟောယောက်ျားလေးတွေမှာတရားနာတဲ့ပုဂ္ဂိုလ်တွေတော်တဲ့ပုဂ္ဂိုလ်တွေကအယသမားတွေ။ဟောသူတို့ပြောအကုန်သိတယ်။ဟမ်အဲ့ဒီအယသမားတွေတော်တာဘိသာ။ပြောပြောအကုန်သိတယ်ဘာလို့ရှင်းလို့ပါ့။ဒါကြောင့်အောင်သိရတာ။ဒီသားလေးတွေသူတော်ကောင်းဖြစ်သွားတာ။ဟမ်တော်ပါလားအဲ့တော့ဉာဏ်တစ်ခုလေးရမလားပြီးတယ်ဆိုတိုင်းမပြီးဘူးအဲ့တော့ဉာဏ်ကိုဗာနဲ့အကောင်ဖယ်ပေါ့ကံတော်ပါလားအဲ့ဒီကံကိုဖြစ်အောင်ဘယ်လိုလုပ်လဲသုံးပါးစုံပါရမှတ်တာအဲ့ဒါခင်ဗျားတို့ဘဝသံဉာဏ်ကပြေးလိုက်တဲ့အရင်ကြီးကံဆိုတော့အတိတ်ကံပြောတာလားပြစ္ဆုတ်ဒီနေ့ဆရာအပေါ်လို့ဘုရားတော်လုံးဝညီညီဗရက်လိုက်တော့ပြည့်တူရီတူနော်တော့လေတော့ငါဟောရမှာဘုဟောမဲ့တရားစီးပြီးစောင့်စားဦးတယ်ရတယ်ဒီအခြေခံတွေပဲသိစီတယ်ဒါမှမဟုတ်ပုဂ္ဂိုလ်ကဘုံဂျိုဆရာလို့တက်တယ်အဲ့လိုလည်းမကြည့်နှက်ပြန်ဘာလို့ဘုံဂျိုဘုံဂျိုပြောတဲ့စကားသူတို့မှမလိုက်နိုင်ဟမ်လိုက်နေတာမင်းကိုမင်းဘုံဂျိုဘုံဂျိုပြောနေတာကွာဘာဖြစ်လို့လဲငါတို့ဆရာတော်လို့လေအဲ့ခါလိုက်တော့အခုအချိန်လေးမတိသေးပဲလေရှေ့တန်းစီပြက်ပြပါဘုရားဘုရားအတိုင်းပဲအပ
ဖူးတံဘဝရရပါမလားမရပါဘူးခင်ဗျာအဲ့ကိုကိုကိုဖူးတံအောင်ပြုနေဖို့ကိုတိတ်ကကံကံမှလည်းပွဲပွဲပြတ်ပြတ်ကြည့်ရတယ်အတိတ်ကံအာကိုရမှာလားပစ္စုပန်ကံအာကိုရပါပစ္စုပန်ကံအာကိုရပါပါခင်ဗျာတိတ်ကံအားကိုမှလားပြစ္ဆုတ်ပါတာကိုပြစ္ဆုတ်ပါတာပါဗျာလက်ခံပြီးတော့တန်ဖတ်ပြီးပါဘူးဗျာကြောက်တိတ်ကံအားကိုမှပြစ္ဆုတ်ပါတာပြစ္ဆုတ်ပါတာပါဗျာပြောင်းတော့ပါဗျာပြောင်းတော့ပါဗျာဒါတော့အမီလာတော့အမီပဲပါပါအစိမ့်လာတော့အစိမ့်ပဲပါလည်းပါတယ်။ဒါတော့တိတ်ကံရှိသည်။ရှိပါရဲ့။တိတ်ကံအာဟုမှာမဖြစ်ပါဘူး။ဆောပါရဲ့အာဟုမှာ။ဒီတော့လား။ဒီတော့ပါဗျာ။ဒီကြပြီနော်။ဒီကြပါဗျာ။ဆောက်လို့လည်းမဆောက်မကြောက်။ဆောက်လို့လည်းပြောအတိတ်ကံဆိုတာပြီးရဲ့မှန်ပါပါခင်ဗျာကံရှိတော့အကျိုးရွေးကြတော့မှန်ပါပါခင်ဗျာအဲ့ဒီအကျိုးရွေးကိုခင်ဗျားတို့ပြင်လို့မရပါဘူးခင်ဗျာမပြင်စမှာလားဒီဘဝအတွက်အကျိုးရွေးရခင်ဗျားတို့ပြ program ဆက်လိုက်ကြည့်တာဘယ်ရတရားနဲ့မှမပြင်နိုင်ကြဘူးမှန်ပါပါခင်ဗျာရှင်းလားရှင်းပါတယ်အယူတွေအသိဉာဏ်မရှိတဲ့သူပဲရတရားအာကိုတိုက်ရိုက်တတ်စင်အာကိုဟုတ်ပြီနော်အုံဖတ်အာကိုအဲ့ဒါယူတွေလို့ဖျားတောင်ပြင်လို့ရသော်ပြခေါင်းလိုက်တကိုးစီပြီးပဲကြအုံဖတ်ပြောက်စီခုလက်တော်နဲ့ဖတ်ဆက်မှာမရပါဘူးခင်ဗျာဒါကလည်းသွားရတာကြိုးရလာတယ်ရှင်ပြအားတဲ့ပြီးတော့ညံထိုင်းတော့တဲ့ရှင်ပြတပြီးတော့လက်နဲ့သတ်ဆမ်းပါတယ်ကိုဆိုးသွားတယ်ငါကိုယ်တိုင်ကငါ့ပေါ်မှာလျှောက်ခွင့်မှာငါညံထိုင်းတော့ပဲငါ့လာတော့ညံကောင်းလို့လည်းမင်းလက်နဲ့သတ်ပို့ဆိုးကုန်တော့ပါရှင်းလားရှင်းပါတယ်အဲ့ဒါအမေရိကန်ရောက်တော့မြန်မာကြီးတယောက်ကအားကိုးတဲ့ကြီးနဲ့ပြေးလာရှင်ပြားလာတဲ့ဗီလီရောကလေးယောဂများနေလို့လည်းမန်းမီလာမှာလေကျုပ်တောင်ကျုပ်စီးကျုပ်ပြောက်ကိုခုနိုင်သူမင်းလာလက်တွေ့မကြတယ်လို့ဘယ်မှမလုပ်ကျုပ်တောင်ကျုပ်ယောဂကျုပ်ခုနိုင်လို့ဆရာဝန်ကြီးပြေးရတာခင်ဗျားသားကိုကျုပ်ပါတတ်နိုင်ပါဟုတ်ပါဘူးခင်ဗျာအရှင်ပြားတော့ကုသိုလ်များတယ်ဆိုတော့ကောင်းပြီဒါဆိုလုပ်ဆိုရင်လုပ်ပေးလိုက်ဒါနဲ့ကျုပ်ပြောပြီနော်ကျုပ်ယောဂါကြောက်အဲ့ချစ်ကြလုပ်နေတဲ့ပုံဖွားသမားတွေတော့ဒီသူနာစီးကြတော့သူပြောင်းအောင်ဥနိုင်ကြလားလို့ဘေးတော့ပါအဲ့တော့အတိတ်ကံကိုအာကိုရမလားပြစ္ဆုတ်ပံကံကိုအာကိုရမလားပြစ္ဆုတ်ဘယ်လိုပြစ္ဆုတ်ပါကနေတိုင်းလုံးမလုံးလုံးပါပါခင်ဗျာဒါမှတစ်ပါးလုံးလုံးပါလုံးပါပါပြီလေကာယကံစီယံမနောကံကောင်းပြီအဲ့ဒီကံလုံးပါကိုကုသိုလ်ဖြစ်အောင်လုပ်လို့ရပါပါခင်ဗျာရမ်းနေရရပါပါခင်ဗျာအာကုသိုလ်ဖြစ်အောင်လုပ်ခြင်းပေါ့ရပါပါခင်ဗျာဘုသူ့ဘုံမူနေတာဘုသူ့ဘုံအဲ့တော့ပုဂ္ဂိုလ်ကိုအားကိုးလို့ပြောတယ်မှန်ပါပါခင်ဗျာကုသိုလ်ဖြစ်ခြင်းလည်းခင်ဗျားတို့ပဲအားကိုးသူဖြစ်ခြင်းလည်းမှန်ပါပါခင်ဗျာကိုပြောတဲ့ဝစီကကုသိုလ်ဖြစ်အောင်ပြောလို့ရပါပါခင်ဗျာအားကိုးသူဖြစ်အောင်ပြောခြင်းပေါ့ရပါပါခင်ဗျာနေရပုဂ္ဂိုလ်တော့ဘုဘုံပြောရတယ်ဘုဘုံကပြောတာနော်ဘုဘုံကောင်းလို့ဆိုအေးမှပေါ်တော့အတိတဲ့လူတွေညံပြောတယ်ဒီလေဒီနေ့ช่วยကိုနေအုံနောက်ကြီးရဲ့ဉာဏ်ပညာကြီးတဲ့လူတွေနေတဲ့အရက်ဆိုတော့သစ်ပင်တွေဗျာမရာခိုးလိုက်တာနော်ရေလည်းပြောက်တော့မယ်နော်ရာသီဥလည်းပူလိုက်တာလေမတိုက်ဘူးတဲ့အရက်ဒီတိုက်ဟမ်မျိုးစုံဒုက္ခတွေမရောက်ဘူးလားရောက်ပါတယ်ခင်ဗျာဉာဏ်ရှိတို့နော်အသိဉာဏ်ရှိရောလုံးစင်ဟာလုံးတယ်ဘာမှသိသိစောက်စောက်ဘူး
ရှိရှိပါဘုရားမလာတိုင်းပြီးလက်ထားလိုက်တော့ပုဂ္ဂိုလ်များတို့ကိုယ်ကံကိုပြင်တော့ပြင်လို့ရမရရပါဘုရားပြင်နိုင်မပြင်နိုင်ပြင်နိုင်ပါဘုရားရည်ရွယ်မှုကိုယ်နဲ့အယောင်ဝယ်လို့ဝယ်သာလို့တောင်းပြေးကြောက်ပြေးပြေးကြောက်ကြလဲရှာဝယ်တဲ့လူကလည်းရှာရောင်းဝယ်ကောင်းကောင်းဖြစ်သလားမဖြစ်ပါဘူးဗျာဒီတော့အမေမမမနဲ့အိန္ဒိယကဘယ်ရောက်ကုသသမီးတယောက်ရောက်ရှိတယ်အဲမလာမဘူးကြရေခက်တာငါရေထားလို့လို့ဘုရားရှင်လားအာဟုဘုရားဟုတ်တယ်လေဒီနေ့ကိုစောက်သွားနေတာဆွေးရည်ကြီးကြဘာမှလည်းမရမှမရဘူးတပိတ်ဘူးလေးတော့မရဘူးတပိတ်တိုက်ရဲလည်းမရှိဘူးဆိုတော့ပင်မန်းလာတော့ဒေါသဖြစ်ဖြစ်နဲ့ပြောအဲမလာမရေခက်ခဲ့တာဘုသူကသာကထွက်တယ်ကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာကုလိုက်တာဟိအမေပြင်မနဲ့ကတမီးရဲ့ဤတစ်ခွက်လောက်ကုသိုလ်လုပ်ဆံပါအမေဤတစ်ခွက်လောက်ကုသိုလ်လုပ်ပါကွယ်ကဲဒီလိုသားကပတ်တာပဲပါဖြစ်သွားတယ်ကုသိုလ်ပါဗျာဟောကပေးတဲ့လူကလည်းကုသိုလ်လုပ်ဆံတော့ဆိုတော့ကုသိုလ်ရရင်တော့နဲ့ပြီးခတ်စေတနာပြည့်နေခုနမမှန်မှဆိုတော့တော့တော့ဒါကမင်းရဲ့မိုင်းမဲတာကိုပြောတာကဟန်ကိုပြောတာဘူးတိုင်းကိုပြစ်ကိုတော့အဲ့တော့ဘုရားကိုကံတန်ကိုဘုသူ့ကြောင့်လို့လို့ဒါကဒီကံဒီပိုင်ဘယ်မှာမပိုင်လို့ရပါရဲ့ကိုကံကိုဘာဖြစ်လဲဘာလဲဘုသူ့ကြောင့်လို့ရှင်လဲငါကဆင်းနေလိုက်ရှင်ရင်ကမြင်းကြရနာစီးပြီးတော့မှတိုင်းကားနဲ့လေနောက်ကမှမင်းကြီးတကယ်သုံးတာကသုပ္ပသုပ္ပတ္တဆိုတဲ့မြင်းတစ်ကောင်ပဲရှိတယ်။ဗါလဲသုပ္ပတ္တဆိုတဲ့ပထုံမြင်းဒီမြင်းတစ်ကောင်ဆက်သူရှိတယ်။ကျန်တဲ့ဗလဗလဝါဟနာပုပ္ပပုပ္ပဝါနာဆိုတဲ့မြင်းလေးကောင်ကိုအရက်လေးညက်နာကိုလွတ်တယ်။ဘာလို့လဲ။သူရဲ့ယုံကြည်ရတဲ့မြင်းစီတရေလေးယောက်ကိုမနဲ့စောစောအိယာထပြီးတော့နနက်စာ3000ပြီးတဲ့သမင်းတုပ်ဆွဲပြီးတော့အိယာ၄နဲ့နာရောက်တော့ကွာတရေကောင်းစားတယ်ထောက်မင်းလို့ဟုတ်တယ်ဟုတ်ပါဘူးဘာသာပြောရမယ်ဘာအဲ့တော့ဦးသိန်းစီအဲ့လိုလာတော့ကလေးတွေလည်း
မင်းဘယ်တော့မှကြောင်းတာလဲမင်းမွေးခဲ့တာဘယ်တိုင်းကြီးလဲဟုတ်ပြီနော်တောင်းချင်မှာဟုတ်တာသာသန်တွန်းမိုးနေတဲ့လောကထဲမှာမင်းမကြားနာဘူးပဲလေဒီစကားကိုမပြောလို့မရဘူးမင်းကိုမှသိတယ်မင်းကလွတ်ပြောက်လာတာဆိုမင်းဘုရားဖြစ်နေတူဒုတိယဘုရားပွင့်ပြီလို့ငါအော်လိုက်ရမှာဒီဘုရားမှာဒီဘုရားကြီးရဲ့မှာတခြားဘာသာဝင်တွေလည်းကုသိုလ်ကြောင့်တို့လို့ပြောအကုသိုလ်ကြောင့်လည်းတို့လို့ပြောတယ်ဘဝသံတရားကြောင့်လည်းတို့လို့ပြောတယ်သူတို့ဘာသာနဲ့မဟုတ်တာရောပါ့ရှင်းလားရှင်းပါပြီအဲ့ဒါဘုသူစကားတာဘုရားရဲ့စကားတာကြီးလွှမ်းမိုးနေတယ်လွှမ်းခြုံနေတယ်သာသနာခေါင်းကားနေတဲ့ကာလရှင်းလားကဲအဲ့ဒါကိုသူ့ကိုသူပညာရှိကြည့်ပြီးတော့ဘာဘာသာမကုသိုလ်ဘာဘာသာမကုသိုလ်ကလည်းယူနေတယ်ပဲဖြစ်ဖြစ်နော်ဒါလို့ဘယ်ကအသိဉာဏ်မဲ့နေလို့လဲဖြစ်နေလဲရှင်းလားရှင်းပါဘုံကံကြီးမားဘူးကဲသူကဘုံပဲကံပဲဖြစ်နေတဲ့အရာရာကိုဆက်ကြည့်နေတယ်အာဟုသူတွေလည်းသူတို့ရှိကုသိုလ်တရားကြောင့်သူသိပါဘူးကောင်းကြီးတပိဏမင်းကြီးကပရိကောင်းလို့ကျင်တော့အရာလေးချက်လာကိုမြင်းစီတော်ကြီးတော့ပြီးတော့စုံလိုက်ဆုံးမဲ့ဆုံးတိုင်းနဲ့တရက်ကြတော့သူတို့တိုင်းပြည်စနေနာရဲ့တိုင်းသားရဲ့လည်းအောင်ဆိုပြီးတော့အမတ်တစ်ထောင်နဲ့တုပ္ပတ်တုပ္ပတ်ကဆိုတဲ့မြင်းကြီးကိုစီးပြီးတော့အမတ်တစ်ထောင်မြင်းတစ်ထောင်နဲ့တိုင်းပြည်စနေနာရဲ့ဥယျာဉ်ကစားထွက်ပါကစားဥယျာဉ်ကစားဥယျာဉ်ကစားဆိုခုခဲလို့အလုံးအားရဲ့ရပ်ပလီတို့ချောင်းသွားတို့ရွေဆောင်တို့သွားပြီးတော့အနာယူအပန်းချီတို့ပေါ့ဗျာနော်အဲ့တော့ခင်ဗျားလည်းအလုပ်သားတဲ့အချိန်ဥယျာဉ်လည်းသွားပြီးတော့ဆော့မယ်ကစားမယ်ပျော်မယ်ပန်းမယ်ဟုတ်လားဒီရလေးပါလေးကောင်းဟုတ်လားဒါတော့ဒီလေးပါလေးဆိုပေါ့ဒီလိုမျိုးပေါ့အဲ့တော့ဥယျာဉ်ကစားထွက်လာတဲ့အချိန်လမ်းမှာတိုက်တိုက်ဆိုင်ဆိုင်ကြည့်နော်ဟိုသတင်းထောက်လိုင်းကြီးတွေသတင်းစုံစမ်းရေးအဖွဲ့ကမလုပ်ဘူးလားလုပ်ပါဘူးနေတိုင်းလုပ်တာနေတိုင်းကမှရှင်ပြင်းကသူကိုယ်တိုင်ဥဆောင်ပြီးမင်းစောစောသူထားတယ်မြေတီတော်လေးယောက်ကိုခေါ်ရင်ကျားရတာပါလေဒီလိုမမိတ်မလေးတော့သွားတော့ရောက်တော့သွားတော့သတင်းဘူးသတင်းဘူးရှိရင်စုံသားကြကြမင်္ဂလာသတင်းငါကြားနေတယ်တွက်လိုက်အဲ့ဒီနေလေတွက်ခါတာပဲဟိုပုဂ္ဂိုလ်တွေပြန်မလာသေးဘူးမလာသေးရင်သူတို့ဥယျာဉ်ကစားဆိုလမ်းမှာပါပြုလို့ဆိုတော့ခကြီးဝင်းကြီးကလာခဲ့တယ်အလုံးပင်ပန်းစွာနဲ့ယူတဲ့ဟိုဝင်လာတယ်သူ့တိုင်းကြီးတဲ့ဟိုဝင်လာတယ်လဲကုန်တယ်တဲ့သူဘာလဲသူလဲလဲကုန်တယ်လဲကုန်တယ်လေလာလာသူ့လည်းတော့ဟာဒီလဲလန်းကြီးကနွားတွေလည်းပြင်ပန်းနေလူတွေလည်းပြင်ပန်းနေဒါဆိုရင်ဒါနီးနန်းကလာတဲ့လူတွေတော့မဟုတ်နိုင်ဘူးဒါဆိုဝေးလံတီခေါင်တဲ့အရက်ကလာတဲ့လူတွေပဲကဲတားတဲ့အဲ့တော့ဆိုပြီးတော့အဲ့ဒီလဲကုန်တယ်ကိုကြီးကခိုင်းခေါက်ပါဘူးမျိုးဝင်ကြီးတောင်းလို့သရောင်းစားတိုင်းပြီးတော့မျိုးဝင်ကြီးဒီကောလမ်းပေါ်နေရောဘာကုန်မှန်းကုန်ပြီးခုချိန်ပြေးနေရတယ်နော်တက်တက်နဲ့အပြစ်ခံရတယ်ဒါတိုင်းဒီလုံးကလည်းလူအားတွေကြီးပဲဆိုတော့တောင်းတော့ပေးနေတာပြီးပြီးလားလေငကြုံးနေနော်ဘာကြောင့်ပေးရလဲဘလောက်ပေးရလဲဘလောက်ကိုပေးလိုက်ရဘာလို့ဖြစ်တော့ဘာမှမပြောဘာလို့နှစ်ရာဟမ်ဘာလဲအားကြိုက်တာပေါ့တိတ်ကြိုက်အဲ့ငကြုံးနေခေါ်တယ်ရှင်းလားအဲ့ဒါဦးဇေလို့ငငယ်လေးရတငငယ်ချင်းတွေဖြစ်ပြီးသွားဥဒေဘောဒါဆိုတော့တပိဘိုးလေးလာလာလောက်လို့50ကျရရောတပိတို့ကဘလောက်မှန်းမသိနော်ဘောဒါဟုတ်တယ်တပိသားလေးဘောပါလားအဲ့တော့ဘောဒါနဲ့မန္တိကြီးနဲ့ကြာသူ့ဦးပြန်နော်မန္တိကြီးတော့တခါတပိတပိရောရောဆိုတော့အဲ့တက်ကြီးကိုကြောင်းတက်တော့တကယ်ကြီးနေတော့ဘောဒါလေးလာတယ်လူကြောင်ကြောင်ပေါ့ဟာအဲ့လိုမင်းခုပေးလိုက်တာငါတို့တော့တပိနားခွက်လို့ပြောတယ်တခွက်မှနားမှုတွေသူတို့ကြောင်းဆက်တဲ့တော့နားမှုဝယ်ပေးရတယ်နှစ်ချက်ခွဲရကြသူ့ဝင်လာခက်တယ်ကစိတ်ဓာတ်တို့ကိုက20ပြန်လာပြီးထွက်တယ်သူ့ဦးလေးကိုပြုလို့မှတ်လို့၅ချက်ပြန်လာတယ်နော်ဘိုးဘိုးပြုမှတစ်ချက်ကိုမနားမှုဝယ်ရှိလာခိုင်းရင်ပြောင်းလာတဲ့ဝေလို့တပိတ်တော်ကတော့ငါမှုကိုအဲ့ဒီမှာငါမှုဟာ
ဒီကုလိုပဲကြမ်းမှာမင်းခုနဘယ်လောက်ပြေးလဲမသိကြဘူးဘယ်လောက်ပြန်လာ20နှစ်ကြာခွင့်ပြေးမင်းတို့ချမ်းသာတာကိုယူနေတာဘောပါပါဘယ်လောက်ငါးကြက်ပါနေတကယ်ကြီးကိုပေါ်ပြီးလည်းဝိပန်ဆိုင်လို့ရတယ်အဲ့ဒီကကိုငါးကြက်တောင်ကြည့်လို့မရတော့ဘူးနော်တဘောပါလားအေးလားပြီးတော့စင်ကိုနိုင်ငံရောက်သွားတယ်စင်ကိုရောက်သွားတော့လမ်းမှာဈေးဝယ်တော့သူကူပွန်လေးတစ်ခုပေးတယ်ကူပွန်ဆိုတာဒီထဲမှာသူက duty free ပစ္စည်းကိုဘယ်လောက်ဘယ်နှဒေါ်လာကိုဝယ်လို့ရတယ် gift ပေးတာလက်ဆောင်ပေးတာတကယ်တော့ shop ပေးတာ discount နော်အဲ့ဒီလက်မှတ်ကိုင်ဖတ်နေတဲ့ထွက်လာတော့အဲ့ဒီမှာစင်ကိုကလိုက်ဖို့ရကလေးမလေးရောက်တာကိုထက်နေပါဘဘိုးနဲ့ခုနလက်မှတ်ပေးတယ်ဘာလို့လဲဒါ customer ရဲ့ရပိုင်ဝင်ပြပြမဟုတ်တာမလားဒီဟုတ်တယ်အဲ့ဒီရအောင်စစ်စစ်တမ်းမထားဘူးလေထွက်သွားတော့မှလည်းပြီးတော့လုပ်ရမှာလာခဲ့သူခေါ်သွားပြီးတော့မှအဲ့ဒီပစ္စည်းဆိုင်ဝယ်သွားတယ်ဒါဒါဒါဆိုရင်ဒီလောက်တန်ရော့စစ်စစ်တမ်းကြီးဒါစစ်ပြအလုံးသုံးတယ်ဒါတပြီးတော့ယူလူဆိုလဲလူလဲလုံးဝဒီလက်မှတ်ကြီးတိုင်တို့တို့သုံးသုံးခဲ့တာအများကြီးပဲဟိုကလက်ဆောင်ပေးလိုက်တာ discount shop ပေးတာဒါကိုရပိုင်လို့ရပိုင်လို့ရအောင်ယူတာအဲ့တော့ပေးလေညာမပေးယူလေညာမယူနဲ့ဘုဟုသားတွေမှတ်လားရှင်းလားရှင်းပါတယ်အဲ့တော့ပေးလေလို့လည်းကိုယ်ဘယ်ခံလဲလောက်ကြလို့လောက်ယူပါဘာမှမပြောဘူးကိုယ်တော့ပြောဘူးပြင်းတယ်လေဟောက်ဆက်ဘယ်လောက်ကြလို့ညာမနာမသိဟမ်အကျော်တော့ဘယ်လောက်ကြလို့ညာမနာမသိဘယ်လောက်ရှင်းရမှမနာမသိအဲ့တော့တွေ့တရားချက်တရားကျော်ဘယ်လောက်ကြလို့ဟိုကတောင်းတော့ပေးလိုက်တော့ဘောပါလားအဲ့တော့ကိုအားပေးတဘိုးအားပေးဘိသာအားပေးအယသမားအားပေးဖြစ်မကုန်ဘူးလားဖြစ်ပါเอ้ยนักกฏิวะฤทธิ์มาแล้วกฏิวะก็แล้วฤทธิ์ทุกประเภทที่ชื่อต้องเนี่ยตัวกฏิดงดงลงไปแล้วก็เนี่ยบุญนี่แหละเนี่ยยุ่งๆๆเนี่ยปูไม่ยากอ่ะดิฤทธิ์โลดไปกูชินะหาบอกว่าตรงก็ไม่รู้ชินะล่ะเอออาลุเนาะโดมิโอมาเจรณาเนี่ย3มาကိုယ်ဝယ်တဲ့နေရာဖြစ်တယ်အသိဉာဏ်ပညာရှိဖို့လိုပါမလိုပါလိုပါပါဗျာဘာလို့ပါကိုလေတော့ဒီလိုမလေးလို့ဆိုလို့မလို့တော့တော့တော့ဘယ်ကနှစ်ငါးရဲ့ပြောပါအားကုန်မယ်ကံသမားလုပ်တိုင်းလုပ်တိုင်းပါမယ်စစ်စစ်ဘယ်လိုနဲ့အားထုတ်သူအာရှရဘူတော်ဘွဲတွေလုပ်နေတယ်နောက်မိဘတွေကိုလည်းအထူးအယူစိုက်ပြီးတော့အလေးအမြတ်ပြုပူဇော်တတ်ဖို့လိုအပ်မလို့ဟာမိဘကျေးဇူးဆပ်ဖို့လိုအပ်မလို့ဟာဒီအားလည်းကျူးသားကြပါဦးနော်အနန္တ၅ပါးကိုအယုတ်သေးကိုက်ဆိုင်တဲ့မြို့ပါအနန္တငါးပါးရဲ့ဘုံကျေးဇူးနဲ့ခြေွားချမ်းသာမှုကိုရနိုင်တဲ့မြို့ပါကံမကောင်းတဲ့လူဒီမြို့မှာနေလို့မရပါဘူးရှင်းလားရှင်းပါကံမကောင်းတဲ့လူဆိုတာတိတ်ကံကောင်းတာလားပြစ်ဖို့ပါပြောတာပြစ်ဖို့ပါရှင်းလားသလားပြစ်ဖို့ပါကံကောင်းအောင်ပြုပြင်နေဖို့လိုအပ်မလိုလားမရပါဘူးကောင်းပြီအဲ့ဒီအတွက်နီးလန်းနေရောမလိုအပ်ဘူးလားမရပါဘူးတို့ကတော့ကိုယ်ွယ်ရတို့ရှိတယ်မရှိတယ်ရှင်းပါတယ်အဲ့ဒါပဲလို့သားလေးမင်းကြီးဟာကပိနမင်းကြီးတွေ့ပြီတဲကုန်တယ်ရက်ခိုင်းရက်ရက်ပြီးတော့လာဝင်ပြီးတော့ဟောက်တော့လာကြအောင်ပြောတော့လာကြတယ်တဲသမားတွေရှင်းလာအာသင်မင်းကြီးမသိလို့ပါဘာညာမဟုတ်ဘူးသူအယုံစီမပေးလို့များအရေးယူမလားတော့ဟောဟိုကမင်းကောင်းမင်းမြတ်မဟုတ်ဘူးအသာနေတတ်မှာမင်းတို့ဘယ်ရလာမင်းတို့ရှိရခကြီးဝေးကလာတဲ့ပုံမှာရှိဘာလာမင်းကြီးတဲ့ယခုကြီးဟောဒီကုတ်ကုတ္တဝရီကြီးကြီးနဲ့ယူဇနာ120ဝီးတဲ့ဘလောက်ကုတ်ကုတ္တဝရီကြီးနဲ့ယူဇနာ120ဝီးတဲ့သာဝတိပြရလားခင်ဗျာလားသာဝတိပြရပါဗျာသာဝတိကြီးဆိုတာရသော်ဗျာစီကိုယ်တော်မြတ်ကြီးအများဆုံးဝါဆိုဝါကတ်တော်တဲ့နေရာ25ဝါတိုင်တိုင်နေသွားတယ်အဲ့တော့ဘုရားတရင်သုံးတဲ့နေရာလို့ပြောရင်မှန်ပါလားမှန်ပါဗျာโอ้เวรโดนแล้วก็โวยแกล่ะล่ะหอบไปบาริลงรู้ยอมไว้ลงรู้ป่ะเอ้าถ้าถ้าน่ะไปเปิดแล้วเมนูเนี่ยมาชูจ้าได้ตะเลเลยังไม่ชูล่ะเมงลาตะเลเลยังชูล่ะเมยอะอาชีพนี้เนี่ยตัวรู้จ้าชูจ้าๆเปล่าเนี่ยไม่ชูเนี่ยอาชีพนี้เนี่ยบามาတော့ใต้ชูๆชาๆไม่ชูป่ะอูเว้ยだいแม้เราမျိုးมาเพียงช้าနေတာก็သစ္စာ၄ပါးမြတ်တရားကိုဆရာမကူတယံမူညံတော်မြတ်ဖြင့်ကိုရိုနာပိုင်းခြားသိရင်လည်းဟုဆိုအပ်သော
ဗုဒ္ဓံဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးပွင့်ထွန်းပေါ်ပေါက်နေပါတယ်ခင်ဗျာဆိုတော့သစ္စာ၄ပါးမြတ်တရားကိုဆရာမကူသယံမူညာတော်မြတ်ဖြင်းလို့ပြောလိုက်ကြတယ်ဟာဒါဘုရားပွင့်ပြီဆိုပြီးတော့ကပိလမင်းကြီးမှာတကုံးချက်သိရဲ့ချမ်းမြထားကိုကိုရှိကပြောတော့ကြားတော့အလုံးမပြောက်သွားဘာသိကကြီးတဲ့ကောင်းနေမင်္ဂလာကြီးချက်ကြီးကျယ်နေမင်္ဂလာကြီးချက်မြင့်မြတ်တဲ့မင်္ဂလာဘာသတိဘာလို့သတိမျိုးဘုရားဝိဉ္ဇဉ်ဆိုတဲ့နည်းပြောဘုရားဆိုတဲ့အတန်ကြားရုံတွေ့လားတွေ့ပါဘူးခင်ဗျားတို့ကဘုန်းရှင်ကံရှင်ပါရမီရှင်တွေဘုလို့ဘုရားဘုရားဘုရားနဲ့နားထဲမှာမဆက်အောင်ကြားနေရဘုမဘုရားပွင့်ပြီဆိုတဲ့အတန်ကြားကိုခက်ခဲတော့ဘုရားဆိုတဲ့အတန်ကြားလိုက်တာနဲ့စိတ်သိမ်းခံနေတာပြီးတော့အိုးဒီချက်မင်္ဂလာရှိတဲ့တဲ့ရှင်ရောခန္ဓာပီတိဆိုတာတပိုလုံးကိုဂုံးကိုစီးပြလိုက်တော့တဲ့တကြည်ရည်နဲ့ပီတိအဟုန်နဲ့ရှေ့ရပြောလို့စကားမကြားတော့တတိယမိတ်သွားတဲ့ကောက်ဆိုးဟုတ်နော်မိတ်သွားတာကပီတိသွားဆုံးသွားတာပီတိသွားဆုံးသွားပြီးတော့ပီတိအဟုန်ချတော့မှနေသားမအောင်ခုနမင်းတို့ငါပါပြောလိုက်တာမှန်မှန်ပီတိသစ္စာ၄ပါးမြတ်တရားကိုဆရာမကူဘယံကိုညံတော်မြတ်ရှင်ကိုရောတိုင်းသိရင်တော်မူသောဗုဒ္ဓံဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးလောကမှာပွင့်ထွန်းနေပါလေဖုရားမိတ်တော်စကားကိုဆုံးအောင်ကြားနိုင်တယ်။တဝက်လောက်နဲ့ဒီကြီးတွေသွားချိုးသုံးချိန်ပြောသုံးချိန်ကိုမြင်နိုင်တယ်။ဟုတ်ပြီနော်။သူလိုချင်တဲ့တရင်ကြားရတယ်။သူစောင့်နေတဲ့တရင်ကြားရတယ်။ဟော။အဲ့တော့လောကမှာဘုရားဆိုတာရှိတယ်လို့သူအသိရဲ့မှာရှိတယ်ရှိတယ်။ရှိတယ်ပါဗျာ။အဲ့ဒါဘုန်းရှင်ရှင်ပါဘာလို့ရှိတချို့ကဘုရားကိုနားမလည်နိုင်ဘူး။မှန်ပါတော့တရားကိုလည်းတရားနားမလည်ဘူးဆိုတာစာဖတ်လို့စာတတ်လို့စာကြည့်ထားရင်တရားသိဘူးလို့ဆိုလို့မရပါဘူးခင်ဗျာစာအုပ်ကြီးကန်ပြီးတော့တရားဆောင်တွေကိုလိုက်ပုတ်ခတ်တိုက်ခိုက်ဝေဖန်ရှုံ့ထားရင်အချိန်ကုန်နေတယ်ခင်ဗျာတရားကြည့်လို့သူ့မှာသိနိုင်သွားမရပါဘူးခင်ဗျာမှန်ပါတယ်တရားကိုမမြင်နိုင်တဲ့လူတွေဘုံကံရှိတဲ့အဖို့တန်ပုဂ္ဂိုလ်မှာတန်ဖို့ရှိတဲ့တရားကိုတန်ဖို့ရှိမှလားတရားပါဘုရားခုနနိုင်ရှင်ရံလွယ်တဲ့ပုဂ္ဂိုလ်ဆိုတာကစွန်ရဲ့တည်းဘယ်လောက်ရှင်မောင်ရဲ့တည်းဘယ်လောက်ခက်ပါလားတရားပါဘုရားဖျားရည်တည်းဘယ်လောက်ဒီရှင်ရှင်မောင်ဘယ်လောက်ဒီလွယ်နေအောက်ကျောက်လွယ်နေဟမ်တန်ဖို့ရှိတဲ့ကျောက်သိထောင်ကြည့်တဲ့ကြောက်ကိုမဝယ်ဘူးမရောဘူးလေကွာခံမနိုင်ပါဘူးခံမနိုင်ပါဘူးခင်ဗျာသိနိုင်ပါသိနိုင်ပါဘူးခင်ဗျာတန်ဖိုးဖြတ်နိုင်ပါဘူးဖြတ်နိုင်ပါဘူးဒီတိုင်းလည်းလူသူများကိုဝေဖန်နိုင်တဲ့လူသွားကောင်းလို့တယ်ခံပါဘူးခင်ဗျာဟမ်မှန်ပါဘူးတရားဘုရားတန်ဖိုးမသိတရားတန်ဖိုးမသိသံဃာတန်ဖိုးမသိတဲ့လူတွေလောကမှာမရှိပါဘူးရင်လားရှင်ပါဗျာစာတတ်တာနဲ့ပညာတတ်တာတခြားကြီးရှင်လားရှင်ပါဗျာစာသင်္ကန်းစာကုံအောင်သင်နိုင်လို့ဝဲလက်မှတ်ရရုံနဲ့ပညာရှိလို့ခေါ်လို့မရပါဘူးဗျာဒီရှင်းမှတ်တာပညာရှိမှန်ရင်အကောင်းဆိုအကြောင်းကျိုးအမှားကောင်းစွာဝေဖန်ပိုင်းခြားနိုင်စွာရှင်းလားရှင်းပါပြီ။အဲ့ဒီပညာရှိရှိဘာလဲကြည့်လေ။ကိုပညာရှိတဲ့သူကကိုအကျိုးစီးပွားကိုလည်းမှန်ကန်စွာရွတ်ဆောင်တယ်။လောကအကျိုးစီးပွားကိုလည်းမှန်ကန်စွာရွတ်ဆောင်တယ်။လောကကိုမှန်စွာအကျိုးပြုနိုင်သူမှပညာရှိကလာတိုင်းပညာမဲ့လို့ကမှန်တာ။မှန်လားပါခင်ဗျာ။ရှင်းပါရှင်းပါတယ်။သဘောပါလား။စာတတ်တိုင်းပညာရှိတိုင်းစာတတ်စရာလို့ပါတယ်ဘောပေါက်လားပါပါ
ီရောခြင်းနဲ့မလားအကျိုးဆောင်နိုင်ဘူးခင်ဗျာဒါပြရမယ်အကျိုးဆောင်နိုင်ဘူးခင်ဗျာဘုရားကိုလည်းအကျိုးရှိအောင်တချို့စာတလုံးမှမတတ်ဘဲနဲ့သူ့ဘဝကိုအကုသို့ကင်းအောင်ကုသို့ဖြစ်အောင်နေသွားနိုင်တဲ့ပုဂ္ဂိုလ်ရှိရှိရှိပါခင်ဗျာသူ့ကျိုးဖြစ်ပါသူ့မိသားစုကိုလုံးဝနဲ့ညီညွတ်အောင်စီးဆုံးအောင်သီလသမာဓိပညာသိက္ခာနဲ့ပြည့်စုံအောင်တည်ဆောက်သွားနိုင်တဲ့ကျင့်ရရှိစာမတတ်ပေမဲ့လောကမှာဖြစ်ရှိရှိပါခင်ဗျာဒီနဲ့တလားဖြစ်ပါစာပေမိုးပြန်အောင်တဲ့ဘွဲရိုးစုံယူပြီးကိုချင်းတရားဖောက်ပြန်နေတဲ့မိသားစုဝယံမရာတွေရောရှိပါရဲ့ခင်ဗျာ။ဒါလေးမှတ်ထားလိုက်ရှင်းမလားရှင်းပါရဲ့ခင်ဗျာ။အဲ့တော့အခုပညာရှိပြီလောကအကျိုးဆောင်တဲ့သူ့မှာအသိဉာဏ်ပြည့်ဝနေတဲ့ပုဂ္ဂိုလ်ဆိုတော့ဘုရားရဲ့တန်ဖိုးကိုသူမသိဘူးလားသိပါရဲ့ခင်ဗျာ။ပုဂ္ဂိုလ်ကြီးကဘုရားရှိတဲ့အရာကလာလာအဲ့တဲ့ကုန်တဲ့ဘုရားကျေးဇူးသူ့လောက်သိချင်မှသိမသိဘူးလို့တော့မဆိုနော်။ဘာလို့ဆိုတော့တရေသူ့လို့တော့မထင်ဘူးဒါကြားနေကြသူတို့ကမြင်နေကြဟုတ်လားအခုလည်းကျွန်တော်တို့ဘောဘောဘောမှာဆိုအခုမင်္ဂလာတရားမှာရှိရဲ့အဲကတော့ငါကြည့်လို့သူလာဟောတာဒါလည်းကြဘယ်သူမှကျုပ်ကိုခက်ခက်ခဲခဲလာဖြစ်လို့လည်းသူပြေးခက်ခက်ခဲခဲလာဆိုတော့ဟိုမောစုံကုန်တကောင်မင်းသက်သန်တော့ကနေလာဘောပါလားတပီလုံးမှာတော့ကျုပ်ခရားအွဲရဖို့ဟိုမှာပြန်ပန်းစွာဖက်ခွဲစွာလိုက်မနစ်ကတစ်နှစ်လုံးလိုက်ဟောတဲ့တရားပွဲလုံးနေတဲ့ဆယ်နှစ်ကဟောပြင့်ထားတဲ့တရားပွဲဒီနေ့ဟောခဲ့တဲ့တရားဝဲရဲ့လွန်ခဲ့တဲ့ရှင်းလက်ကပြန်ထားတဲ့တရားဝဲ။ဘယ်လိုကြောက်။လာလေကိုလိုလာနေကြ။ report ရတယ်။လူမရှိတဲ့ဘောင်ရလူရှိတဲ့ဘောင်ရဆက်စုပ်ကြီးချတာလဲဟောရတာပဲ။နော်။မိမလာလဲဟောခဲ့ရတာပဲ။မိုက်လို့ဘာလဲဟောခဲ့ရတာပဲ။နော်။ယေရှုဆက်ရှင်တော်တို့ကလုပ်ရ။တန်ဖိုးသိမှာတန်ဖိုးရှိပါပါဘုရားယေရှုသိမှာယေရှုရှိပါပါဘုရားရှင်းလားရှင်းပါပါဘုရားကျေးဇူးသိတဲ့လူဆိုတော့ဘုရားဆိုတဲ့အတန်ကြားလိုက်တဲ့ပီတိတွေခြားပြီးပုံတင်ကုန်တာပီတိလွတ်ဆုံးပါနောက်ဆုံးကြမှာသူ့စိတ်ကိုတိဆောက်အောင်ပြီးတော့ငါ့ကိုသိချာဝန်းလာမှာပဲဆိုတော့အရှင်မင်းကြီးဘုရားပွင့်ပါပြီဘုရားအိုးပါလို့ပါလို့ပါလို့ဒါဟာအနိုင်မဲ့တံဘိုးဖြတ်မရတဲ့မင်္ဂလာသတင်းမင်းအဲ့တော့မင်းတို့ကသတိစုချတယ်ဒီဗုဒ္ဓဆိုတဲ့စကားတစ်ခေါက်တော့ဘယ်လောက်ချချသတိစုချတော့လာသတိဘောနော်ဒီပမာဘွေလမ်းမြောက်တဲ့ဆောက်သတိမမှတ်ဘယ်လောက်သတိစုချလာပဲလားတခြားသတိရှိသေးလားအိုးရှင်ကြီးဘုရားရတနာပေါ်မှာတော့နောက်ကပါလို့အရိယာသစ္စာ၄ပါးဆိုတဲ့မြတ်တရားတော်နဲ့ပေါ်ပေါက်နေပါပြီမိကြီးခုနကလောပီတိတွေဖြစ်သွားဘုရားနဲ့လည်းမပြီးသေးဘူးဘုရားကိုဘုရားကိုခေါ်နိုင်တာဘာကြောင့်တရားကြောင့်ဟုတ်လားဘုရားကိုဘုရားကိုခေါ်နိုင်တာတရားကြောင့်အဲ့တော့ဘုရားကိုကိုယ်ဝယ်ပြီဆိုရင်ဘာပါလဲတရားရှိလို့ဘုရားရှိတာတရားမရှိဘူးတရားရှိအဲ့တော့ဘုရားရှိဘုရားရှိဘုရားပေါ်ပြီဆိုရင်ဘုရားနဲ့ပေါ်ကြည်နာလားအဲ့တော့သုံးချိန်သုံးတာပဲပီတိတွေဖြစ်ပြီးတော့မိသွားစရုပ်ခါချိန်ရောက်ပြီးတော့မှသစ္စာ၄ပါးမဂ်ကြီး၈ပါးတရားပေါ်ပေါက်နေပါပြီပီတိသာဓုသာဓုသာဓုတသိန်းသူ့မြင်ဘယ်လောက်တသိန်းပါတသိန်းရောဘာလားတသိန်းသူ့တက်တာလို့ရှိရင်ပေါင်တသိန်းกว่าဘောပါဟုတ်တန်ဖိုးရှိတယ်ပမာသစ္စာဖြစ်ပြီးတော့စကားရတယ်ရှင်းနော်ရွှေစင်သသိဆက်ချလိုက်ဟုတ်ပလားအဲ့တော့ရွှေစင်သသိသူချလိုက်ဘုရားသသိဘုရားသသိနောက်တန်ခါတန်ခါယရနာသုတ်ပရိပါဏဘုံ၃ပါးနဲ့ပြည့်စုံအောင်လို့တန်ခါတော့ရှင်သူပြတ်ဒီနဲ့ပေါ်ပေါက်နေပြီမင်းကြီး၃ချိန်၃ခါမိတ်နဲ့၄ချိန်ရောက်ကြမသိတဲ့သသိချာတယ်သူလည်းချက်မပါဘူးချက်တယ်ပါအပါတော့ကဲမင်းတို့ဇာဝူရန်တည်းတည်းဆက်သွားမင်းလာမကြီးတို့ဆိုင်ဆိုင်သွားရန်တော်ရဲ့ဝန်သွားလိုက်ရန်တော်ကဘာဝါရောက်တဲ့ဓာလေးချက်ဒီချက်လည်းမပြမင်းကြီးကသွတ်လိုက်တာပါဆိုပြီးတော့အတော်သာမြန်မာနဲ့တွေ့အောင်ပါဦးရည်ရောပါ
အနောက်ကဒီဆိုတဲ့မိမိရဲ့ခေါင်းကြီးကသူ့ရင်နဲ့သူမျိုးဝင်ဒီဇာတာပြလိုက်လို့ဘုရားဆောင်းမှန်းတိုင်းပြတာသူတော်ဘောင်းတိုင်းပြီနော်ဟိုဗျာမလာပါဘူးလို့ဟုတ်ဘူးဘောပါလားဟိုဗျာမလာတော့လည်းအနာလိုစမ်းမရအောင်ဘာလို့ဘောတော့ပြန်လက်လာအဲ့တော့လက်မှတ်တည်းပြပြီးတော့နောက်ကအမတ်တောင်းတဲ့ရှိတယ်တဲ့မင်းတို့ကြားကလားကြားပါရဲ့ဘိကြီးဘာလို့ကြားအရှင်မင်းကြီးဘာလို့လဲပြောပါဟုတ်ပြီနော်လောကမှာအမြတ်ဆုံးအကောင်းဆုံးဖြစ်တဲ့ယရနာ၃ပါးဆိုတဲ့မင်္ဂလာသတင်းထက်ထူးခြားတာလောကမှာဘုရားပွင့်ပြီလို့ကြားပါရဲ့နဲ့ဘုရားပွင့်အောင်ပွင့်တော်မူရာဘုရားရှင်ရှင်းပေါ့ကိုရောက်အောင်မသွားနိုင်တဲ့လူလားအမြတ်တဲ့လူလောကမှာဘယ်လိုกว่าငါတို့ပဲသိဘူးဟုတ်ပြီနော်နာရောဒီသက်ဒီကရောက်နေဒီအစိမ်မကျွေးငါတို့အသက်တွေဟာပြေဖို့သွားတယ်ဟုတ်ပြီနော်မြဲတဲ့ခန္ဓာနဲ့မမြဲတဲ့ခန္ဓာကိုယ်ပိုင်လားမပိုင်လားသက်ကနအမတ်တို့ငါတို့အသက်ဟာငါတို့အဆုံးမရဘူးအစိမ်မကျွေးပြေသွားနိုင်တော့အသေးဘူးကြီးဒီယန္တနာပြသုံးပါနဲ့ချွေးဖို့လိုတယ်အဲ့တော့ငါဒီနေရာကလက်မပြတော့ဘူးဖျားကြီးရပြောပါတော့ယန္တနာပြသုံးပါကိုတွေ့အောင်ကြာယန္တနာသတိမကြားခင်ကသတိရဖို့ထုံသားနေရတာအခုသိယူဇနာ120ဆိုတဲ့ပမာဏဟောမသိဘူးလားအဲ့တော့ဒီပြန်ယူဇနာ120မဟုတ်ဘူး1000ဖြစ်ပြီး1000ဖြစ်နေတယ်ဆက်ကြောင်ကလာဆောက်ဖြစ်သွားမယ်ဆိုတော့ငါရောက်သွားဘုရားပွင့်တဲ့သတိကြားလို့တွေ့အောင်ကြာဘာလို့လဲဘာလို့လဲဘာလို့လဲဒီနေ့တော့တွေ့ရတယ်။ဒီရင်ရှင်းရှင်းတော့တွေ့ရတယ်။ဒါနဲ့ဘုရားကဒီကမှဒီနာကလိုက်ဒီကြီးရတော့ဒါပြန်ဈမ်းတော့ဖိတ်တယ်မှာပြောလိုက်ပါမင်းတို့ဒီငွေကိုသူ့ငွေကိုထုတ်ယူဖို့ပြောရင်လေမိဖုရားဖုရားရှိတဲ့အရက်ဖုရားကိုတွေ့အောင်သွားလိုက်ဟုတ်ကဲ့ဟောဒီတိုင်းကြီးရဲ့အဲ့ဒီကြီးရဲ့သူ့တွေရဲ့လက်ရှိတဲ့စိတ်မှန်ရကိုမိဖုရားကြီးကိုအကုန်ဝေးတဲ့တိုက်အောင်နောက်ရကြတယ်ဘောပါအဲ့ဒီကတော့ဘယ်ကြရည်ကြီးစိတ်ကံတိုင်းလည်းမနေတော့သူနဲ့ဘာမှမဟုတ်ဘူးသူကဘာလဲလို့မသိဘူး။ဒါရဏာ၊ရဏာကာမ။ရဏာပြသုံးပါတော့သူဆက်ရဏာပြသုံးမှဆက်သူ့မှာလိုအပ်တဲ့ကြာ။မဖြစ်တော့ဘူးတဲ့။အဲ့တော့အမကြီးဘယ်လဲသမားလေးဒီလိုအနောက်ကနေဒီရာကိုဆောက်လိုက်။မင်းကြီးကစီးနှာရှိတယ်ပေါ့အားလုံးစီးစိတ်မှာဆက်ပါလိမ့်။ဒီတိုင်းစိတ်စီးမှာပြီးတော့တိတ်လို့ခါတယ်လို့ပါတော့ဟုတ်အရှင်မင်းကျွန်တော်မျိုးတို့ကအရှင်မင်းကြီးကိုသစ္စာခံထားတဲ့အရှင်မင်းကြီးရဲ့နောက်လိုက်မင်းကြီးတော့ရှင်းတဲ့ဒီမေသုံးတယ်သုံးတယ်ကျွန်တော်မျိုးတို့ကမာမဟုတ်တဲ့အကြောင်းဖြစ်တယ်အဲ့တော့မင်းတို့အားလုံးကပြောလိုက်အမတ်ကတော့ဟိုမှာလူကောင်းကြည့်နော်အဲ့တော့ကတော့တစ်ထောင်ကိုလည်းပြောလိုက်အမတ်ထောင်လည်းလိုက်သွားပြီကျေလို့လို့ကြလိုက်တော့ပါပါသာသရိကြပါဒီလာတဲ့ပါလေညာရဏာဟိုအားရဏာဟိုမှာဒီလာပြသုံးပေါင်းနဲ့တွေ့အောင်သွားတော့မင်းအမတ်ဆောင်ကျေးဇူးတင်လိုက်ကဲတရားကနည်းနည်းကြည့်တော့နည်းနည်းလေးပြောရအောင်ခုတနာရီတော့ပွင့်တယ်နော်ရမလားအေးပြင်မောလို့ပြောပါတော့ရလည်းရတယ်ဒီကမှာတရားပြောပါလေအမတ်တော်ဆက်ပြီးကြီးဆက်သူတို့ဘယ်လိုသွားတယ်ဘယ်လိုရောက်တယ်ဆိုတာတော့လက်ပြန်မှာပြောတာပေါ့နော်ဒီနေ့ခုနကတရားကြီးဆက်လိုက်တယ်နော်ဒီတရားကြီးကိုသာပြီးတော့လေမလို့လက်တော့လက်ပြန်လို့ဗိဒ္ဓရေကျွန်တော်တို့လက်ကိုယ်ပြီမှာဘယ်ရလာတာတော့သိရတယ်ဘာဖြစ်လဲအရှင်မင်းကြီးကအရှင်မင်းကြီးကထားတယ်ဝေသုံးသိန်းထုတ်လိုက်ပါဘာလုပ်လဲ
တွေ့ပြန်သုံးသိနော်တွေ့ပြန်သုံးသိထုတ်လိုက်ပါလေဒါကတော့ကျွန်တော်တို့သတင်းကောင်းပေးလို့မင်္ဂလာသတင်းပေးလိုက်ပါဗာသတင်းမင်္ဂလာသတင်းပေးလိုက်လို့ပါမိဖုရားကြီးဟဲ့နေတော့မင်္ဂလာသတင်းကဗာသတင်းပေါ်လို့တော့ဒီကနေ့ရောက်ကြတာသူသာကျေတုံးလေးကတော့လက်ရမှမနေဟုတ်လားအဲ့တော့ဆူတော်မွေးစောင်းသွေးကိုသတိပြနေတယ်ရှင်းတယ်နော်အဲ့တော့သုံးသိန်းတော့မရအောင်ဗာသတင်းပေါ်လို့ငါ့ကိုတော့ပြောလို့မရဘူးလားနေတော့ဟာရပါတယ်သူများကြီးဒါပြပြောအရိယာပစ္စာလေးပါးမြတ်တရားကိုတရားမှုတရားမှုဉာဏ်တော်ပြပြသိရတော်မူသောတိုင်းရင်ဥစ္စာဉာဏ်တော်သိမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးပေါ်ပေါက်ပြီးသိရသည်မင်းတို့ရဲ့ပိဋိတံမေ့ပါပိဋိတံဆိုဟဲ့ဟဲ့ဒီဘာပြောတာဘာပြောတာပြောတာဆရာပွင့်နေရင်ဒီတရားကြီးဟဲ့ဘာပြောလဲ၃ပြည်၄ပြည်ရောက်လာမှသူ့ကိုယ်သူဖြောက်ပြီးတော့အိုးဘုရားပွင့်တာကိုတသိန်းနဲ့သူ့ထကလားငါက၃သိန်းဘယ်တော့ဝေးလဲအောင်ကတူတော့တကားရင်းအမှုဘောဘယင်းကျတဲ့သူကသသိင်းဘီလျာ၃သိန်းသူသေးလားမတူဘူးကျောင်းတာလည်းဒီတိုင်းဒကာကြီးလည်းပြင်ရပါလို့မလို့ငါတော့ဒီညာလေးသူ့ဒီဆောက်မလို့ပါအော်ဒီမတ်ကကောင်းတာပါဗျာဒီမကြီးလည်းပြင်ရပါလို့ဒီနောက်သူ့ဆိုအာဒီနောက်ပြောလို့သူ့တော့ပါမယ်ဘယ်တော့ဘယ်မသိရဖတ်တန်းလို့ကတော့အိမ်မှာနေအောင်ပြတ်လို့ဘယ်လိုမေးရလဲ။ယောက်ျားတွေကလည်းသူ့မဲ့ဆိုရင်တော့တိုင်နေနိုင်ဦးမယ်ဒီကမာကြီး။ပြန်လိုက်။သူ့ဗီဒီယိုမလောက်ဘူး။ဟောပြန်နာတပတ်၃သိန်း၃ပါးကြောင့်၃သိန်း၊၈သိန်း၊၉သိန်းထားလိုက်။ဘောပါလား။တဘောဒီမှာဒီသူဒီမှာဒီဒီဗီဒီယိုရနေတယ်မဟုတ်ဘူးလား။ဒါကသူ့မဲ့ဘာလုပ်ကြမလဲဆိုတာကုန်တက်တယ်။ဘယင်ကြီးပြေရောက်သွားလို့ဒါပြီဘယင်ကြီးကဒီကိုထုတ်ခန်းနေအောင်မကိစ္စ။အော်ဘိဗျာကြီးဒါလည်းမလိုက်ပါနဲ့။ဟောဒီစီးနားနဲ့ဟောဒီတိုင်းကြီးကြီးရဲ့သူပိုင်ဆိုင်တဲ့အရေးအားလုံးပစ္စည်းအားလုံးအကုန်ဆောင်အားလုံးကာမဂုဏ်အာယုံအားလုံးကိုအသင်ဘိဗျာကြီးကိုအဖို့ဆွဲရပါလေ။ဘိဗျာကြီးစိတ်ကြုံခံစားခံလိုက်ရပါ။ဟင်သူကပဲသွားလို့ဘယ်တော့မာတွေ့အောင်တံဘူးဒီနက်ကလာဒီနက်ကနဲ့တွေ့အောင်သွားရည်ဒီဒီရာကြီးဆက်တော်ရဲ့အမှတ်တစ်ထောင်ပေါ့တစ်ထောင်လေးသာလားလို့ဘယ်တော့တစ်ထောင်လေးအစီဝေးဆိုင်ဟုတ်တော့အဲ့တော့ဘယ်တော့တစ်ထောင်နန်းတော်ဇာတိလို့အမိတ်ဆိုလိုက်တော့ယောက်ျားကြီးတော့မဟုတ်တော့မိတ်ဆက်ဘူးဆိုင်အောင်လည်းသနသာသိအောင်လည်းမှန်ကြည့်အောင်လို့ဆိုတော့လက်ပြန်မှာရောက်မှာပေါ့ပါဘောပါလားဒီဒီတော့ဒီလောက်နဲ့ပဲတော်ကြအောင်လို့ခင်ဗျားရဲ့ပြုလို့အတွက်အလိုအဆုံးပါယရနာမနပါဆိုပါဘယ်လိုလဲယရနာမနပါယရနာမနပါယရနာမနပါဆိုတာကကိုကိုတိုင်းကိုတိုင်းကိုညာသီကပူဇော်နိုင်အောင်ကျူသာလို့လိုအပ်လို့ပါဘာရည်နဲ့ပူဇော်ကြဒီနေ့ကလားကုဘဝဝါဘာနဲ့တိဆောက်ဒါရီယာခင်ဗျားတို့ရဲ့အရေးအကြီးလို့မှတ်ထားပါသုံးတတ်ရင်သုံးတတ်တယ်လို့ညမသုံးတတ်ရင်မသုံးတတ်ဆိုလို့ရှုံးလူဘဝရောက်လာတာအမြတ်ရဲ့သုံးနှမျိုးပဲအရင်အတိုင်းဆိုတာဘယ်တော့မြောက်အောင်လို့မလားအဆုံးနဲ့ပြန်ပြန်ကျေလာကလားကျေလာနဲ့သတိသာဝိညာဉ်နဲ့ပညာနဲ့ခန္ဓာဘယ်နှပါဘယ်လိုဒုက္ခနာကိုဖိုင်ရလားမြဲသောခန္ဓာလားမြဲသောခန္ဓာလားအားလုံးကဖြစ်ပြီးကျေပြည့်ပြည့်တာဘာသစ္စာသိရဲ့ဉာဏ်ကသိရတာသိရတာနောက်ခံမလာတာကသိရတာသစ္စာမနစ်ကသိရတာဒီကျေလို့သစ္စာနည်းတဲ့တည်းတိုင်းမှာတော့ဒီသံသယာဝိဉ္ဇဉ်ကလုံပြင်းနိုင်မှာဖြစ်တဲ့အတွက်မမေးမလျော့မပေါ်စားတော့တည်း
မကျော်သောသွေးလုံးကဝရိယကိုလက်ခံထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကျရဏမြတ်သုံးပါးကိုအနိုင်ယူမဲ့ပူဇော်ခြင်းနဲ့ပူဇော်နိုင်ကြပါသည်လို့ဆန္ဒပြုရင်ဒီရဒီရနဲ့နားကြအောင်လို့ဆရာလုံးသံဃာမင်းတရားထုတ်ပါမယ်